talo ya ji ya me garu tan dwe min cha ni o ma be garu ye ta chou ye lo twa yin twa me garu twe mya ga ye twe ni o ma be gido ta o she ma me ya me ya ti bo gido ta ya me ta mo le lo nyaw se wo si do che ne che ye cha me gido ye ta ta gido ye ta gido ta ta mo ne da mo ya ta se wo gido ta ana she le ko mye pya se wo si do che ne che ye cha me gido ye ta ta gido ye ta မြန်မာနိုင်ငံသူနိုင်ငံသားပေါင်း PND အသေးသေးကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျွန်မရိမ်မ။ဒီနေ့စက်တင်ဘာ28ရက်ကြာသပတေးနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ဩစတြေးလျနိုင်ငံရောက်ကျွမ်းမာရေးမိသားစုဝင်တွေကကျမရေးဝင်ကြီးဌာနနဲ့ပညာရေးဝင်ကြီးဌာနအတွက်ရပုံငွေထက်ဝင်လှူဒန်းနေဆိုတဲ့သတင်းကာကွယ်ရေးဝင်ကြီးဌာနရဲ့တောင်ပိုင်းတိုင်းအထူးစစ်စရေးတပ်ဖွဲ့ကစစ်ရေးသတင်းတွေကိုအတိပေးထုတ်ပြန်လိုက်တဲ့သတင်းနေဦးတော်လှန်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း 4,124 ဦးအထိရှိနေခဲ့ပြီလို့ AFP ထုတ်ပြန်လိုက်တဲ့သတင်းအကြံဖတ်စစ်တပ်ကမြန်မာနိုင်ငံအရှိတောင်ပိုင်းဒေသတွေမှာထိန်ချုပ်နိုင်မှုတည်တည်သာသာကြာဆင်းသွားပြီလို့ KBSN ရဲ့အစီရင်ခံစာမှာဖော်ပြထားတယ်ဆိုတဲ့သတင်းအကြံပတ်စစ်တပ်ကစောတိမြို့နယ်ကို120မမလက်နက်ကြီး16လုံးအထိပြစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းရင်ဆနာပြလူထုသပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်မှာကဩစတြေးလျနိုင်ငံရောက်ဂျမ်းမာရေးမိသားစုဝင်တွေကဂျမ်းမာရေးဝင်ကြီးဌာနနဲ့ပညာရေးဝင်ကြီးဌာနအတွက်ရပုံငွေထက်ဝင်လှူဒန်းနေဆိုတဲ့သတင်းမှာအမျိုးသားညိုရေးအစိုးရဂျမ်းမာရေးဝင်ကြီးဌာနနဲ့ပညာရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဒေါက်တာဇော်ဝေစိုးရဲ့အလုပ်သဘောတွားရောက်တဲ့ဩစတြေးလျခရီးစဉ်အတွင်းမှာဩစတြေးလျနိုင်ငံရောက်မြန်မာနိုင်ငံသားဂျမအီဝန်ထမ်းတွေကရမုံဝေထဲ့ဝင်လှူဒန်းခဲ့ကြတယ်လို့စက်တင်ဘာ28ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။ထုတ်ပြန်ချက်ထဲမှာ2023ခုနှစ်စက်တင်ဘာလအတွင်းဩစတြေးလျနိုင်ငံကွင်းစ်လန်ပြည်နယ်ဘရက်စ်ပိန်မြို့သို့အမျိုးသားညိုရေးအစိုးရဂျမအီဝန်ကြီးဌာနနဲ့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးပမောက္ခဒေါက်တာဇော်ဝေစိုးရောက်ရှိစဉ်မှာလှူဒန်းခဲ့တာလို့ဖော်ပြထားပါတယ်။အဲ့လိုလှူဒန်းရာမှာကွင်းစ်လန်ပြည်နယ်ရောက်မြန်မာကျန်းမာရေးမိသားစုဝင်များကဩစတြေးလျဒေါ်လာ14,032 A Gallery by WY ကဩစတြေးလျဒေါ်လာ6,323စုစုပေါင်းဩစတြေးလျဒေါ်လာ2,355.19ကိုကျန်းမာရေးဝန်ကြီးဌာနနဲ့ပညာရေးဝန်ကြီးဌာနအတွက်ရွေးဦးတော်လိုက်ရေးရံပုံငွေဖြစ်ထဲဝင်လှူဒန်းခဲ့ကြတယ်လို့ဖော်ပြထားပါတယ်ဆလတ်တင်ဆက်ပေးမှာကငါကွယ်ရေးဝင်ကြီးဌာနရဲ့တောင်ပိုင်းတိုင်းအထူးစစ်စင်ရေးတပ်ဖွဲ့ကစစ်ရေးသတင်းတွေကိုအတိပေးထုတ်ပြန်လိုက်တဲ့သတင်းမှာအမျိုးသားညိုရေးအစိုးရငါကွယ်ရေးဝင်ကြီးဌာနရဲ့တောင်ပိုင်းတိုင်းအထူးစစ်စင်ရေးတပ်ဖွဲ့ SOF ကတောင်ပိုင်းစစ်သေးတာအတွင်းရန်သူရဲ့စစ်ရေးပြတ်မှတ်တွေကိုခုခံစစ်ပျောက်ကြားစစ်တိုက်စစ်အစရှိတဲ့နေပြည်တော်မျိုးစုံနဲ့ကျေးလက်စစ်စရေးမျိုးတွင်းစစ်စင်ရေးတာဝန်တွေကိုစစ်ရေးအချိန်မြင့်ကလှုံ့ဆော်နေတယ်လို့စက်တင်ဘာ28ရက်စွဲနဲ့ထုတ်ပြန်အသိပေးထားပါတယ်ထုတ်ပြန်ချက်ထဲမှာမွန်အတူစစ်စင်ရေးတပ်ဖွဲ့ MSOF KNU တပ်မ6နဲ့မြေကွေးလုံးတိုက်ပွဲတွေနဲ့
KNU တပ်မ6တိုက်ရင်16နဲ့မြေခလဲတခွန်နိုင်တိုက်ပွဲသတင်းတွေကိုတိကျဖော်ပြထားတာတွေ့ရပါတယ်မွန်တူးစစ်စရေးတပ်ဖွဲ့ MSOF ရဲ့ဆောင်ရွက်ချက်တွေအဖြစ်နဲ့ဩဂတ်၁၂ရက်မှာအကြမ်းဖက်စစ်ကောင်စီလက်အောက်ခံမွန်ပြည်နယ်စင်းကြိုက်နယ်မြေရဲစခန်းကနေထိန်ထွန်းနိုင်လင်းကိုအနီးကတိုက်ခိုက်တုတ်တင်ရှင်းလင်းနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒါပြင်ဩဂတ်28ရက်စွဲမှာဘောင်မြို့နယ်မြို့နယ်အုပ်ချုပ်ရေးမှူးရုံးမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုအဝေးထိန်ဒရုန်းနဲ့ပုံသီး9လုံးကျဲချတိုက်ခိုက်ခဲ့ပြီးအကြမ်းဖက်စစ်တပ်ရဲ့ပုံမှုကျော်နိုင်ဦးအပါဝင်ဗိုလ်ကြီး2ဦးတပ်ချက်2ဦးတပ်သား2ဦးပြင်းထန်စွာတန်ရာရရှိခဲ့ပြီးနှစ်ဦးဆေးုံမှာသေသွားတယ်လို့ဖော်ပြထားပါတယ်။ဩဂတ်28ရက်မှာပေါ့မြို့နယ်သပြူချောင်ကျေးရွာကအကြမ်းဖက်စစ်ကောင်စီလက်အောက်ခံလက်နက်ကင်ပြူကောင်းဆောင်အောင်ငွေထွန်းခေါ်မောင်တူးကိုပျောက်ကြားပုံစံနဲ့အလစ်အငိုက်တိုက်ခိုက်ရှင်းလင်းခဲ့တယ်ဆိုတာနဲ့စက်တမ3ရက်မှာအကြမ်းဖက်စစ်ကောင်စီရဲ့မွန်ပြည်နယ်ပေါ့မြို့နယ်ရဲစခန်းကနေထိန်ကိုကိုလွန်ကိုအနီးကဝင်ရောက်ရှင်းလင်းခဲ့တယ်ဆိုတာနဲ့အဲ့ဒီဖြစ်စဉ်မှာလက်ပြပုံတလုံးနဲ့ဓာတ်တချောင်းသိမ်းဆီးရမိခဲ့တယ်လို့ဖော်ပြထားပါတယ်။အဲဒီစစ်စင်ရေးတွေကို KNU တပ်မ1တပ်ရင်း2ကရဲဘော်တွေနဲ့မွန်တူးစစ်စင်ရေးတပ်ဖွဲ့ MSOF ဘာဂပအဖွဲ့တွေပူးပေါင်းလှုပ်ဆောင်ခဲ့တာလို့ဖော်ပြထားပါတယ်။ဂိမ်းပြည်နယ်တဲကအကြမ်းဖက်စစ်တပ်ရဲ့ကွေးလုံးတိုင်းစခန်းကိုအထူးစစ်စင်ရေးတပ်ဖွဲ့ SOF KNL နဲ့ Cloud Wings Drone တပ်ဖွဲ့တွေပူးပေါင်းပြီးတော့ဩဂတ်24ရက်ကနေစက်တဘာ14ရက်အထိ21ရက်တိုင်အောင်ရန်သူရိခာနဲ့လမ်းကြောင်းကိုဖြတ်တောက်ပြီးတိုက်ခိုက်မှုတွေပြုလုပ်ခဲ့ရာအကြမ်းဖက်စစ်တပ်ကဆယ်ဦးထက်မနည်းသေဆုံးမှုရှိခဲ့တယ်လို့ဆိုထားပါတယ်။ဒါပြင်ကွေးလုံးတိုင်းစခန်းကိုရိခာနဲ့ကယန်းတွေလာရောက်ပို့ဆောင်တဲ့အင်အားတရာခန့်ပါအကြမ်းဖက်စစ်တောင်းကိုလည်းကြားဖြတ်တိုက်ခိုက်ခဲ့ရာထိုင်းဘက်အချမ်းကိုထွက်ပြေးသွားခဲ့တယ်ဆိုတာနဲ့အကြမ်းဖက်စစ်တပ်ရဲ့ဆယ်ဦးခန့်ကဟောင်ဒရောမြစ်ကိုဖြတ်ကူးစေဆယ်ဦးထက်မနည်းသေပြီးအလောင်းတွေနဲ့လက်နဲ့ခဲရံတွေရေထဲမျောသွားတယ်လို့ဆိုပါရယ်ခဲညူတပ်မ6တပ်ရင်း16အုပ်ချုပ်မှုနယ်မြေအတွင်းကျူးကျော်ဝင်ရောက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့တပ်မ22တပ်မ44 BGF ပူပေါင်းအင်အား100ကျော်စစ်တောင်းကို KNL SOF Cloud Wings Drone အဖွဲ့နဲ့နဂါနီပူပေါင်းအဖွဲ့ကစက်တမ18ရက်မှာပူပေါင်းတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်တပ်ကအကြဆုံးများတယ်လို့ဖော်ပြထားပါတယ်။စက်တမ18ရက်မနက်10နာရီကနေညနေ3နာရီအထိတနေ့ကုန်တိုက်ပွဲပြင်းထန်ပြီးအကြမ်းဖက်စစ်တပ်ဘက်က20ဦးကျော်သေဆုံးကဒေါ်လာရေးပူပေါင်းအဖွဲ့ကရဲဘော်2ဦးမြင့်မြတ်စွာကြာဆုံးခဲ့တယ်လို့ဖော်ပြထားပါတယ်။KNL တိုက်ရင်16အထူးစစ်စင်ရေးအဖွဲ့နဲ့နဂနီပူပေါင်းစစ်တောင်ကနယ်မြေစိုးမိုးရေးနဲ့ရှင်းလင်းရေးလုပ်ငန်းတွေဆက်လက်ဆောင်ရွက်နေပြီးအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့ဂျေးရွာတွေကိုနေ့စဉ်ပိတ်ခတ်နေတဲ့အတွက်ဒေသခံပြည်သူတွေစစ်ဘေးရှောင်နေကြရပါတယ်။ဒေါ်လာရေးအဖွဲ့တွေကစစ်ဘေးရှောင်တွေကိုလည်းကူညီထောက်ပံ့မှုတွေပြုလုပ်နေတယ်လို့ဖော်ပြထားပါတယ်။အခုတင်ဆက်ပေးမှာကနှွေဦးတော်လှန်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း 4,000 နဲ့ 124 ဦးအထိရှိနေခဲ့ပြီလို့ AFP ထုတ်ပြန်လိုက်တဲ့သတင်းမှာအကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အရသာပြည်သူတွေကိုတပ်ဖြတ်လျက်ရှိရာမှာစက်တဘာ28ရက်အထိစည်ရင်းတွေအရကြာဆုံးခဲ့ရသူ 4,124 ဦးအထိရှိပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AFP ကထုတ်ပြန်လိုက်ပါတယ်နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့မှတ်တမ်းပြုချက်တွေအရ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်စက်တင်ဘာ28ရက်အထိဖမ်းဆီးချုပ်နှောင်ခြင်းခံထားရသူစုစုပေါင်း 19,258 ဦးရှိပြီး၎င်းတို့အနက်မှ 8,382 ဦးမှာထောင်ဒဏ်ချမှတ်ခံထားရတယ်လို့ဖော်ပြထားပါတယ်။ပြစ်ဒဏ်ကြားခံရသူတွေထဲမှာ109ဦးကတည်ရန်ချမှတ်ခံထားရတာပါမြက်ွယ်တည်ရန်ချမှတ်ခြင်းခံထားရသူ43ဦးအပါအဝင်119ဦးမှာမြက်ွယ်ပြစ်ဒဏ်ချမှတ်ခြင်းခံထားရတယ်လို့ဆိုပါရယ်အဲ့ဒီစည်ရင်းတွေအရ
ဒေရန်ချမခန့်ထားရသူစုစုပေါင်း150ဦးရှိပြီဖြစ်တယ်လို့လည်းဖော်ပြထားပါတယ်။အမခန့်နဲ့လွတ်မြောက်လာသူက24ဦးရှိပြီးပြန်လည်လွတ်မြောက်လာတဲ့အရေးအတွက်က5582ဦးရှိတယ်လို့ဆိုပါတယ်။ဖော်ပြပါကိန်းဂဏန်းအရေးအတွက်တွေက APP မှာကောက်ယူရရှိထားတဲ့အရေးအတွက်တွေဖြစ်ပြီးမြေပြင်မှာဖြစ်ပွားနေတဲ့အချက်အလက်နဲ့ကိန်းဂဏန်းအရေးအတွက်တွေကယခုထက်ပုံမများပြားနိုင်တယ်လို့ဖော်ပြထားသလိုအချက်လက်တွေထပ်မံကောက်ယူရရှိလာပါကဆက်လက်ထည့်သွင်းဖော်ပြသွားမယ်လို့ဆိုပါတယ်။အရက်ပဲအဖွဲ့အစည်းရဲ့ကောင်းဆောင်တွေအရက်သားတွေတက်ကြွလှုပ်ရှားသူတွေသတင်းသမားတွေ CDM လှုပ်ရှားနေတဲ့ဝန်ထမ်းတွေစတဲ့နေပင်အသီးသီးကမြေသူမဆိုးဖန်စီထိမ့်သိမ်းတရားစွဲဆိုခြင်းခံထားရတာတွေနဲ့နှွေးဥတော်လှန်ရေးကာလအတွင်းကြာဆုံးသွားသူတွေရဲ့အချက်လက်တွေကိုသိရှိပါကနိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကိုဆက်သွယ်ဖို့လည်းဖော်ပြထားပါတယ်ဆလတ်တင်ဆက်မှာကအကြမ်းဖက်စစ်တပ်ကမြန်မာနိုင်ငံအရှေ့တောင်ပိုင်းဒေသတွေမှာထိတ်ချုံနိုင်မှုတိတိသားသားကျဆင်းသွားပြီလို့ KPSN ရဲ့အစီရင်ခံစာမှာဖော်ပြထားတယ်ဆိုတဲ့သတင်းမှအကြမ်းဖက်စစ်တပ်ကမြန်မာနိုင်ငံအရှေ့တောင်ပိုင်းဒေသဖြစ်တဲ့ကရင်ပြည်နယ်ကောသူလေးဒေသတွေမှာထိတ်ချုံနိုင်မှုတိတိသားသားကျဆင်းသွားပြီလို့ကရင်ငြိမ်းချမ်းရေးအထောက်အကူပြုကွန်ရဲ့ KPSN ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ် KNLA PDF ရဲ့မဟာမိတ်တွေရဲ့ထိုးစစ်တွေကြောင့်ကရင်ပြည်နယ်အတွင်းမှာအကြမ်းဖက်စစ်တပ်က2023ခုနှစ်ဇူလိုင်လအထိစစ်စခန်းပေါင်း62ခုအထိဆုံးရှုံးထားတယ်ဆိုတာနဲ့ကရင်အမျိုးသားစီယုံ KNU ကနယ်မြေထိန်းချုပ်မှုတွေတိုးချဲ့လာတယ်လို့ဖော်ပြထားပါတယ် KNU ရဲ့နယ်မြေထိန်းချုပ်မှုတိုးချဲ့လာနိုင်တာနဲ့အတူရန်ကုန်နဲ့နေပြည်တော်ကြားမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ဘဟုသေးယူပို့ဆောင်ရေးလမ်းကြောင်းကိုတိုက်ရိုက်ချိမ့်ချောက်ထားနိုင်ပြီဖြစ်တယ်လို့လဲကရင်ငင်းချမ်းရေးအထောက်အကူပြုကွန်ရဲ့ KBSN ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ကရင်ပြည်နယ်အတွင်းမှာအကြမ်းဖက်စစ်ကောင်စီကကြောင်ပေါင်း380ကျော်ကိုထိမ့်ချုပ်မှုဆုံးရှုံးထားပြီဖြစ်တယ်ဆိုရနဲ့အဲ့ဒီစာသင်ကျောင်းတွေက KNU ပညာရေးဌာနရဲ့အုတ်ချုပ်စီမံမှုအောက်ကိုရောက်ရှိနေပြီဖြစ်တယ်လို့လဲဖော်ပြထားပါတယ်။လက်ရှိအချိန်မှာတော့အကြမ်းဖက်စစ်တပ်ကဆုံးရှုံးနယ်မြေတွေပြန်လည်ရရှိရေးအတွက်လက်နက်ကြီးတွေနဲ့တိုက်ခိုက်တာလေကြောင်းကနေတိုက်ခိုက်တာတွေပြုလုပ်နေသလိုအရက်သားပြည်သူတွေကိုလည်းရည်ရွယ်ချက်ရှိရှိတိုက်ခိုက်မှုတွေပြုလုပ်နေပါတယ်။အကြမ်းဖက်စစ်တပ်ကြောင့်နေရက်ဆွန့်ခွာထွက်ပြေးရသူအရေအတွက်တိုးမြင့်လာပြီးစစ်ရင်တွေအရကရင်ပြည်နယ်အတွင်းမှာစစ်ရှောင်ပြည်သူ 63,414 ဦးအထိရှိထားတယ်လို့ဆိုထားပါတယ်။ဒီအရေးအတွက်က2021ခုနှစ်ဖေဖော်ဝါရီလကနေကြည့်မယ်ဆိုရင်20ရာခိုင်နှုန်းအထိတိုးလာခဲ့တာလို့ KPSN ကထောက်ပြထားပါတယ်။ကရင်ငြိမ်းချမ်းရေးအထောက်အကူပြုကွန်ရက် KPSN ကတော့စစ်ရှောင်ပြည်သူတွေအတွက်အရေးပေါ်စံလိုအပ်ချက်ရှိနေတယ်ဆိုတာနဲ့နေဆက်ဖြတ်ကျော်အကူအညီနဲ့ထောက်ပံ့မှုတွေအရေးတကြီးလိုအပ်နေတယ်လို့အစီရင်ခံစာထဲမှာဖော်ပြထားပါတယ်ဆလတ်တင်ဆက်ပေးမှာကအကြံပတ်စစ်တပ်ကစောတိမြို့နယ်ကို120မမလက်နက်ကြီး16လုံးအထိပြစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းမှာKNU စောတိမြို့နယ်အုတ်ချုံရဲနယ်မြေအတွင်းကိုအကြမ်းဖက်စစ်တပ်ရဲ့ခမာယ350ရှမ်းရွာခမာယ50ခွင်ရွှေချင်းခမာယ208ညောင်လေးပင်ကနေ120မမလက်နက်ကြီး16လုံးအထိပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ KNU ဗဟိုကဒီကနေ့မှထုတ်ပြန်ထားပါတယ်အကြမ်းဖက်စစ်ကောင်စီတပ်ကစက်တဘာ26ရက်မနက်6:44မိနစ်အချိန်ကနေစပြီးနေ့လယ် 12:59 မိနစ်အချိန်ထိစောတိရွှေကျင်မြို့နယ်ဝိုင်းကျွန်းကျေးရွာအတွင်းကို120မမလက်နက်ကြီး16လုံးအထိပြစ်ခတ်တိုက်ခိုက်ခဲ့တာပါအကြမ်းဖက်စစ်ကောင်စီတပ်တွေရဲ့လက်နက်ကြီးပြစ်ခတ်မှုကြောင့်နေအိမ်လေးလုံးနဲ့နွားတင်ကုန်တစ်လုံးပျက်စီးပြီးပြည်သူလူထုမွေးမြူထားတဲ့ဒရိုက်ဆန်တွေထိခိုက်သေဆုံးခဲ့ရတာပါအဲ့ဒီလက်နက်ကြီးတွေထိမှန်ပြီးဝိုင်းကျွန်းကျေးရွာအတွင်းကဦးစန်းညွတ်ဦးမြဆိုးဦးရဲမောင်နဲ့ဦးမြင့်နိုင်တို့ရဲ့နေအိမ်လေးလုံးထိခိုက်ခဲ့ပြီးဦးဆန်းညွတ်ရဲ့နွားတင်ကုတ်တစ်လုံးပျက်စီးကာ
ဦးဆန်းညွရဲ့နွားသုံးကောင်တေဆုံးခဲ့တဲ့ဆိုတာနဲ့ဦးဆန်းညွနဲ့ဦးမြစိုးတို့ရဲ့နွားနှစ်ကောင်လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကအသေးစိတ်ဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်တွေဟာပြည်သူလူထုတွေကိုပြစ်မှတ်ထားပြီးလက်နက်ကြီးပစ်ခတ်တိုက်ခိုက်မှုတွေကိုနေ့စဉ်နဲ့အမျှပြုလုပ်နေတာကြောင့်ခလဲလွေထူခရိုင်အုတ်ချုံနယ်မြေအတွင်းရှိအပြစ်မဲ့ပြည်သူလူထုများပိုင်ဆိုင်တဲ့ပစ္စည်းအုပ်စာအသက်အိုးအိမ်တွေပျက်စီးနေရပြီးပြည်သူလူထုတွေမှာစိုးရိမ်ထိတ်လန့်စွာနဲ့အသက်ရှင်နေထိုင်ကြရတယ်လို့သိရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အာနာရှင်အမြင့်ပြတ်ချင်းမုံရင်လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးပါမယ်။ကချင်ပြည်နယ်ဖားကတ်မြို့မှာတော်လန်ပြည်သူတွေကအကြံဖတ်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကပြည်သူအစိုးရနဲ့ပြည်သူတပ်အမတ်ကိုလက်ခံပါအာဏာရှင်ကိုစန့်ခြင်းမှာငါတို့မှငါတို့ရှိတယ်။ငါတို့နိုင်ကိုနိုင်ရမယ်အစားရှိတဲ့စာသားတွေကိုကင်ဆွဲပြီးတော့အကြံဖတ်စစ်တပ်ကြားရှုံးရေးဟစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြခဲ့ကြပါတယ်။ရမပင်ဆလင်းကြီးရွာပေါင်းစုံတပိတ်ကအကြံဖတ်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကို919ရက်မြောက်အဖြစ်နဲ့ဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေက Our Ambassador Our Voice ဆိုတဲ့စာသားကိုကိုင်ဆွဲပြီးအကြမ်းစစ်တပ်ကြားရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ။ရမပင်မြို့နယ်ရဲ့နောက်ပြန်မလှည့်ချင်းဒီတော်လှန်ရေးတပိတ်စစ်ကြောင်းကအကြမ်းစစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လှန်ပြည်သူတွေကနောက်ပြန်မလှည့်ချင်းဒီတော်လှန်ရေးတပိတ်စစ်ကြောင်းနဲ့ Our Ambassador Our Voice ငါတို့တပ်အမတ်ငါတို့အတန်းဆိုတဲ့စာသားကိုကိုင်ဆောင်ပြီးအကြမ်းဖက်စစ်တပ်ကြားရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်။ဒေသခံတော်လှန်ပြည်သူတွေဟာနေမြေမငိမ့်တပ်မှုတွေကြားရကနေအကြမ်းဖက်စစ်တပ်ကြားရှုံးရေးဟစ်ကြွေးမှုတွေကိုနေ့စဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်။ဒါကတော့စက်တင်ဘာလ28ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။တဲ့ရဲ့စစ်ရင်ရင်တွေကချင်းနဲ့မြေပေးတခြားကကြေးရွာတွေကိုဒီကနေ့မနက်မှာလက်နက်ကြီးနဲ့ပစ်ခတ်နေတဲ့အတွက်ပြည်သူတွေထွက်ပြေးနေရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမှာအကြမ်းဖက်စစ်တပ်ရဲ့စစ်ရင်ရင်တွေကချင်းနဲ့မြေပေးတခြားကကြေးရွာတွေကိုလက်နက်ကြီးနဲ့ပစ်ခတ်မှုဒီကနေ့မနက်မှာပြုတ်လုံနေပြီးတော့အဲ့ဒီလိုပစ်ခတ်မှုတွေကြောင့်ပြည်သူတွေနေရဲစွန့်ခွာထွက်ပြေးနေရတယ်လို့သိရပါဗျ။မုံရွာမြို့မင်းတောက်စိတ်ကန်းကနေဒီကနေ့မနက်၈နာရီခွဲမှာထွက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့စစ်ရင်ရင်၄စီးမိုးကအုပ်၇စီးတပ်ပလက်၅စီးစုစုပေါင်း16စီးပါစစ်ရင်ရင်အုပ်စုကချင်းနှင်းမြက်အတိုင်းစုံစင်းလာပြီးတော့မြေကမ်းဘေးတစ်လျှောက်ကကျေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်နေတာလို့အညာပြည်တိုင်းတောင်လေးမြအဖွဲ့ကဓာတ်ပုံနဲ့တကွထုတ်ပြန်တည်ပြထားပါတယ်။လက်တလုံးအခြေအနေတွေအရမြေကမ်းဘေးမှာရှိတဲ့ကျေးရွာတွေကပြည်သူတွေအားလုံးလိုလိုထပြေးတိမ်းရှောင်နေရတဲ့ဆိုတာနဲ့အကြမ်းဖက်စစ်ရင်ရင်တွေဘက်ကလည်းကျေးရွာတွေစီကိုလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်မှုတွေလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒေသကာကွယ်ရေးတပ်ဖွဲ့တွေကလည်းအဲ့ဒီစစ်ရင်ရင်အုပ်စုကိုကြောက်ကြားစနစ်နဲ့တိုက်ခိုက်မှုတွေပြုလုပ်နေပြီးတော့အကြမ်းဖက်စစ်ရင်ရင်အုပ်စုတွေကစစ်သည်မော်တစီထိခိုက်ပျက်စီးမှုတွေရှိထားတယ်လို့လည်းဒေသကာကွယ်ရေးအဖွဲ့တစ်ခုဖြစ်တဲ့ PTTF ကသတင်းထုတ်ပြန်ထားပါတယ်။လလဆွာယုံကြည်ကိုယ်အခွင့်ဆိုတာလူတိုင်းမှာရရှိခွင့်ရှိတဲ့အခြေခံအခွင့်အရေးတစ်ရပ်ဖြစ်ပါတယ်။ဒါကြောင့်မလို့လူတိုင်းကလလဆွာယုံကြည်ကိုယ်အခွင့်ရှိတယ်။မယုံကြည်လို့ရှင်လဲမကိုးကော်ပဲနေပိုင်ခွင့်ရှိတယ်။ဘာသာတစ်ခုပေါ်မှာယုံကြည်မှုကိုဘယ်သောအချိန်ကာလမှရုပ်သိမ်းခြင်းပိတ်ပင်ခြင်းကန့်တတ်ခြင်းလုပ်လို့မရဘူးလို့အပြည့်ပြည့်ဆိုင်ရာလူခွေးကြီးညာစာတမ်းရဲ့အပိုက်18မှာဖော်ပြထားပါတယ်။ဒါကြောင့်မလို့လက်လက်စွာယုံကြည်ကိုးဝတ်ခွင့်တွေကို
စစ်ပွဲကာလတကယ်ကိုဘေးအန္တရာယ်ကြာရောက်နေတဲ့ကာလယောဂါဘေးတွေကြာရောက်နေတဲ့ကာလအတွင်းမှာတော့မှသူ့ရဲ့ယုံကြည်ခွင့်အတွင်းပိုင်းယုံကြည်ခွင့်ကိုဘလို့မှကန့်သက်လို့မရပါဘူးတစ်ချိန်တည်းမှာပဲစစ်ပွဲတွေဖြစ်နေတဲ့ကာလလက်နက်ကိုင်ပြိပကတွေဖြစ်နေတဲ့ကာလတိုက်ပွဲတွေတိုက်ခိုက်မှုတွေဖြစ်နေတဲ့ကာလအတွင်းမှာတော့မှလက်စွာယုံကြည်ကိုးကွယ်ခွင့်ရဲ့အမှတ်အသားတွေဖြစ်တဲ့ဘာသာရေးဆိုင်ရာအဆောက်အဦတွေဘာသာရေးနဲ့သက်ဆိုင်တဲ့အထိတ်အမှတ်နေရာတွေဘာသာရေးနဲ့ပတ်သက်တဲ့ပစ္စည်းတွေရုပ်ထုတွေအမှတ်အသားတွေဒါတွေကိုလုံးဝကျွန်တော်ဖျက်ဆီးတာမျိုးမဖြစ်အောင်ကာကွယ်စောင့်ရှောက်ပေးရမယ်ဘာသာရေးဆိုင်ရာနေရာတွေမှာတက်ဆွဲတာတွေဒါမျိုးတွေလုဆောင်လို့မရဘူးဆိုတဲ့အချက်ကလည်းကျင့်ဝတ်တရားအနေနဲ့ဖော်ဆောင်ထားတဲ့အချက်တွေပဲဖြစ်ပါတယ်ဒီချက်ကာလတွေကိုစစ်ပွဲတွင်မှာဘာသာရေးဆိုင်ရာအဆောက်အဦတွေနဲ့ပတ်သက်ပြီးတော့ဘလို့လုဆောင်အောင်လဲဆိုရဲအချက်တွေကိုတကယ့်ကိုစစ်ပွဲဆိုင်ရာလူသားချင်းစာနာမှုအကူအညီတရားဖြစ်တဲ့ဂျနီဗာကွန်ဗင်းရှင်းနဲ့မှာထင်ထင်ရှားရှားဖော်ပြထားပါတယ်ဒါအပြင်ကျွန်တော်တို့လက်နက်ကိုင်တိုက်ပွဲတွေခုခံစစ်တော်လှန်စစ်ကိုဆင်နွှဲနေတဲ့ PDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ကျင့်ဝတ်စည်းကမ်းနဲ့မှာလဲဘာသာရေးဆိုင်ရာအဆောက်အဦတွေကိုတိုက်ခိုက်တာတွေဖျက်ဆီးတာတွေထိခိုက်အောင်လုဆောင်မှုတွေမလုပ်ရဘူးလို့အတိအကျဖော်ပြထားတာရှိပါတယ်ခင်ဗျဒါပေမဲ့လက်ရှိအကြမ်းဖက်စစ်တပ်ကတော့နိုင်ငံတကာစာချုပ်စာတမ်းတွေလေးစားမှုမရှိသလိုဘာသာရေးဆိုင်ရာအဆောက်အဦတွေဘာသာရေးဆိုင်ရာအထိတ်အမှတ်နေရာတွေကိုဘုဒ္ဓမာခရီးမဆိုင်ဖဲချိုးဖောက်မှုတွေမတရားလုဆောင်မှုတွေဖြစ်နေတဲ့သတင်းတွေကျွန်တော်ရရှိပါတယ်လက်ရှိအကြမ်းဖက်စစ်ကောင်စီကဘာသာရေးဆိုင်ရာအဆောက်အဦနဲ့ပတ်သက်ပြီးတော့ဘလို့မျိုးလှုပ်ဆောင်နေလဲဆိုတဲ့အချက်တည်းမှာကြည့်ရခါမှာပထမဆုံးတွေ့ရတဲ့အချက်ကတော့ဘာသာရေးဆိုင်ရာအဆောက်အဦတွေကိုလက်နက်ကြီးတွေအဝေးပစ်လက်နက်တွေသို့မဟုတ်လေကြောင်းကနေတိုက်ခိုက်မှုဟာထင်ရှားတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်အမှန်တော့လူတွေနေတဲ့နေရာကိုထိခိုက်ခြင်းမရှိအောင်အရသားတွေနေတဲ့နေရာတွေမထိခိုက်အောင်ကာကွယ်ပေးရမယ်ဆိုတဲ့စစ်ပွဲဆိုင်ရာဥပဒေရှိပါတယ်ဒါပေမဲ့မစင်မချင်းပြစ်ခတ်မှုတွေမစင်မချင်းဘုံကျဲမှုတွေကြောင့်လူနေတဲ့ဒေသတွေမှာရှိတဲ့ဘာသာရေးဆိုင်ရာအဆောက်အဦဘုံကြီးကြောင်းခရစ်ယာန်ဘုံတော်ကြီးကြောင်းဒါမှမဟုတ်ရှင်တခြားသောပလီစတဲ့ဘာသာရေးဆိုင်ရာအဆောက်အဦတွေကစစ်ပွဲရဲ့တရားခံအဖြစ်တိုက်ခိုက်ခံရမှုတွေဖျက်ဆီးခံရတဲ့မီးရှို့ပြီးတော့ဖျက်ဆီးခံရတဲ့အဖြစ်အပျက်ကိုကျွန်တော်တွေ့ရပါတယ်နောက်တစ်ခုကတော့ဒီဘာသာရေးဆိုင်ရာအဆောက်အဦတွေကိုစစ်ကြောင်းဝင်လာတဲ့ခါမှာတမင်တက်တက်ယူရပြီးတော့မီးရှို့ဖျက်ဆီးတဲ့နောက်ထပ်အဖြစ်အပျက်ကိုလည်းကျွန်တော်တွေ့ရပါတယ်။ဘာသာရေးဆိုင်ရာအဆောက်အဦမှန်သိရသားနဲ့ဒီဒေတာမှာနေထိုင်တဲ့ကျေးရွာသူကျေးရွာသားတွေကဒီဘာသာရေးဆိုင်ရာအဆောက်အဦတွေကိုလေးစားတယ်အထွတ်မြတ်ထားတာဒါကိုသိပါရဲ့နဲ့ပြည်သူလူထုရဲ့စိတ်ပိုင်းဆိုင်ရာထိခိုက်အောင်ယူရပြီးတော့ဘာသာရေးဆိုင်ရာအဆောက်အဦတွေကိုစစ်ကြောင်းဖျက်သွားတဲ့ကာလမှာဖြစ်ပါစေစစ်ကြောင်းဒီမှာစတဲ့ကြတဲ့နေရာအတွင်းမှာဖြစ်ပါစေသူတို့ကိုဖျက်ဆီးမှုတွေလှုပ်ဆောင်မှုတွေကျွန်တော်တွေ့ရပါတယ်တခါတလေဒီဒေတာတွေဒီဘာသာရေးဆိုင်ရာအဆောက်အဦတွေကိုပဲတိမ့်ပိုက်ပြီးတော့သူတို့အနေနဲ့ဒီတက်ထဲမှာတက်ဆွဲခြင်းကလည်းနောက်ထပ်ဖြစ်တတ်တဲ့ delay တစ်ခုဖြစ်ပါတယ်ဘာသာရေးဆိုင်ရာအဆောက်အဦတွေမှာတရားတက်ဆွဲတာတွေကျွန်တော်လုပ်ပိုင်မှာမရှိပါဘူးဘာကြောင့်လဲဆိုတော့ဘာသာရေးဆိုင်ရာအဆောက်အဦတွေမှာတက်ဆွဲခြင်းအဖြစ်မလိုလားအပ်တဲ့တိုက်ခိုက်မှုတွေဖြစ်နိုင်တယ်ဒါကြောင့်မလို့ဘာသာရေးဆိုင်ရာအဆောက်အဦတွေပျက်စီးသွားနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့တတ်နိုင်တဲ့ဘေးဘာသာရေးဆိုင်ရာအဆောက်အဦတွေမှာတက်ဆွဲတာကိုရှောင်ကြဉ်ရပါမယ်။ဒါပေမဲ့ဒီလိုမျိုးကိစ္စကိုဂရုမစိုက်တဲ့အကြမ်းဖက်စစ်ကောင်စီရဲ့တပ်တွေကတမင်တက်တက်ယူရပြီးတော့တက်ဆွဲမှုတွေဘာသာရေးဆိုင်ရာအဆောက်အဦတွေမှာရှိတဲ့ရိတ်ခါတွေအစားအစာတွေတခြားသောအရာတွေကိုအလွဲသုံးစားလုပ်ပြီးတော့စခန်းချတဲ့ဖြစ်ရကလည်းကျွန်တော်တွေ့ရပါတယ်။နောက်တစ်ခုကတော့ဘာသာရေးဆိုင်ရာအဆောက်အဦတွေမှာရှိသောပစ္စည်းတွေငွေကြေးတွေတံပိုးရှိသောအရာတွေကိုဖျက်ဆီးသွားတာတက်ကပြန်လဲဆုတ်ခွာတဲ့ခါမှာယူဆောင်သွားတဲ့ချက်ကလည်းအများကြီးတွေ့ရပါတယ်ဒါကြီးကြီးအဖြစ်အကြမ်းဖက်စစ်ကောင်စီရဲ့တပ်တွေကဂျနီဗာကွန်ဗင်းရှင်းမှာပါထားတဲ့ဘာသာရေးဆိုင်ရာအဆောက်အဦနဲ့ပတ်သက်တဲ့စီမင်းတွေလှုပ်ဆောင်တင်သောအရာတွေမလှုပ်ဆောင်တင်သောအရာတွေဘာမှမခွဲခြားဘဲနဲ့စိတ်ထင်သလိုလူယူပြီးဖျက်ဆီးတဲ့အစင်လာတွေကိုတွေ့နေရပါတယ်ဒီထဲတွေကဘာသာရေးဆိုင်ရာအဆောက်အဦတစ်ခုကိုမီးရှို့ဖျက်ဆီးတဲ့အကြောင်းထင်ထင်ရှားရှားနဲ့တိတိကျကျဖော်ပြထားတဲ့အဖြစ်အပျက်လေးတစ်ခုတင်ပြလိုပါရဗျ။ဒါခွေးတွေဝင်ရောက်တက်ဆွဲထားတဲ့ဒေါ်ညစ်ခုဖခင်အကြောင်းထဲမှာကျွန်တော်တို့ဝင်ရောက်ချင်းကပ်လာတာဖြစ်ပါတယ်။
ဒီကောင်နေနောက်ဆုံးတဲ့အချိန်မှာဘုန်းကြီးကြောင့်မူချုပ်ပြီးတော့ဘေးနားဘုန်းကြီးနေတဲ့အိမ်ကိုလည်းမူကြီးချုပ်ရှို့သွားပါတယ်ဒေါညခုကြေးရကြောင်မီးလောင်နေရပဲဖြစ်ပါတယ်ဒါခွေးတွေဝင်ရောက်တက်ဆွဲထားတဲ့ဒေါညခုကြေးက chest ကြောင်ကျွန်တော်တို့ဝင်ရောက်ပြန်လည်တင်းစီထားခြင်းဖြစ်ပါတယ်ခွေးတွေနောက်ဆုံးတဲ့အချိန်မှာဖခင်ကြောင်ပါဝင်ဘုန်းကြီးနေအိမ်နဲ့ဒီခန်းမှာစောင်းကိုပါမီးရှို့သွားတယ်ဗျာဒါတော့ဖခင်ကြောင်ရဲ့အတွင်ပိုင်းမှာကျွန်တော်တို့စစ်ခွေးတွေမိချို့သွားလို့အတွင်းထဲမှာလောင်နေတဲ့ပုံတွေဖြစ်ပါတယ်ဒီနေ့မနက်ထဲကနေစပြီးတော့ခွေးတွေမိချို့ပြီးတော့တက်ဆွဲထားတာဖြစ်ပါတယ်ဖခင်ကြောင်အတွင်ဘက်တွေပါဒီကောင်နေဖြတ်စည်းသွားတာဖြစ်ပါတယ်ဒွန်ညစ်ခု chest ကြောင်ကဖုံးတော်ကြီးနေအိမ်မှာမိချို့ဖြတ်စည်းသွားတာဖြစ်ပါတယ်တို့နောက်ဆုံးစင်ကြကြံခဲ့တဲ့ပစ္စည်းတွေတော့ကျွန်တော်တို့ဒီလိုမျိုးပဲတွေ့ရတယ်ခင်ဗျာကျွန်တော်ဆက်လက်ပြီးတော့ရှင်းလင်းရေးတွေလည်းလုပ်နေပါသေးတယ်။ဒေါညင်းကဘုရားကြီးနေဖြစ်ပါတယ်။စစ်ခွေးတွေဝင်ရောက်တက်ဆွဲပြီးတော့ဖုန်ကြီးရဲ့စာနာရိတ်ခါတွေပစ္စည်းတွေမိလောင်နေတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒီရဲ့အဲရနေဒီသွေးလူတွေအထက်မှာထည့်ပြီးတော့မိထက်ရှုရလို့ကျွန်တော်ဆောင်းရပါတယ်ခင်ဗျာအခုကြည့်ခဲ့တဲ့စိတ်မကောင်းစရာဗီဒီယိုမှတ်တမ်းလေးရတော့ပြီးခဲ့တဲ့2022ခုနှစ်ဇူလ15ရက်နေ့ဖရူဆိုမြို့နယ်ဒေါညီခူးကြီးရွာမှာဖြစ်ပွားခဲ့တဲ့မှတ်တမ်းလေးပဲဖြစ်ပါတယ်ဒီထဲမှာဆိုလို့ရှိရင်အကျန်းဖက်စစ်ကောင်စီရဲ့တပ်ဖွဲ့တွေကဘာသာရေးဆိုင်ရာအဆောက်အဦတွေကိုဘာသာရေးဆိုင်ရာအဆောက်အဦမှန်တည်ရတာနဲ့ဖျက်ဆီးမှုတွေအဲ့တက်ထက်မှာဘာသာရေးဆိုင်ရာအဆောက်အဦတွေမှာတက်ဆွဲပြီးတော့ဘာသာရေးနဲ့မလုတ်တယ်မလုတ်တိုက်တော့ပြုမှုတွေကိုလှုပ်ဆောင်တာတွေဒါအပြင်ဒီတက်ကနေရွာနေစုခါသွားတဲ့ခါမှာဘာမှတက်ဆိုင်မှုမရှိတဲ့ဘာသာရေးဆိုင်ရာအဆောက်အဦပစ္စည်းတွေအထက်ရအတုံးဆောင်နေဘာသာရေးကျောင်းဆောင်နေဒါတွေအကုန်လုံးကိုမီးရှို့သွားတဲ့အချက်ကိုတွေ့နိုင်ပါတယ်ဒီအချက်ကိုကြည့်မယ်ဆိုလို့ရှင်တော့ကျွန်တော်တို့နိုင်ငံတကာမှာတတ်မှတ်ထားတဲ့စစ်ပွဲအတွင်းမှာဘာသာရေးဆိုင်ရာအဆောက်အဦတွေကိုထိမ့်သိမ်းကာကွယ်ရမယ်ဆိုတဲ့တာဝန်ပြက်ကွက်ယုံနဲ့မကဘဲနဲ့ဘာသာရေးဆိုင်ရာအဆောက်အဦတွေမှာတတ်ဆွဲမှုတွေရောဘာသာရေးဆိုင်ရာအဆောက်အဦတွေကိုတမင်သက်သက်ရွေချက်ရှိရှိနဲ့ဖျက်ဆီးသွားတဲ့အကြောင်းအရာတွေကိုအထင်ရှားတွေ့နိုင်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီနေ့ဒီလိုမျိုးမတရားမှုတွေကျူးလွန်နေတယ်ဂျနီဗာစာချုပ်ကိုချိုးဖောက်ပြီးတော့ဘာသာရေးဆိုင်ရာအဆောက်အဦတွေကိုဖျက်ဆီးမှုအပါအဝင်ကြံသောရာဇဝတ်မှုတွေကျူးလွန်နေအကြမ်းဖက်စစ်ကောင်စီကိုသူတို့ကိုဆက်လက်ပြီးဒီလိုမျိုးကိစ္စမလုဆောင်နိုင်မှုအတွက်ຫນွေဦးတော်လှန်ရေးမှာဂန္ဓာအသီးသီးကနေပါဝင်တိုက်ပွဲဝင်သွားကြပါလို့ဇာမုံလာပြီနေရည၈နာရီကိုလက်ကြီးသုံးချက်ကြလို့မထွက်ပြေးခဲ့ရတာထွက်ပြေးပြီးပြီဆိုတော့အခုတော့ရွာစင်လှဲ့ပြီးပြီဆိုတော့ပြေးရင်နဲ့နောက်ကသူတို့ကလိုက်ကိုကရှေ့ရရင်နဲ့ပြေးနေရတာပြေးတဲ့ဟိုးအရှိတဲ့ဒီကိုဒီကိုရောက်သွားတာတလဲပြရွာများအေးလာဆိုပြီးဒီဘက်ပြန်ကောက်ခဲ့တာချုံချိုချုံချားနေရတာပဲတို့ဘဝကတော့ဆင်းရဲတာလည်းမမင်းနဲ့ဇော်မင်းထွန်းနဲ့မင်းအောင်လိုင်ကိုပားတိုင်းပိတ်ရိုက်တတ်ချင်တာဟဲ့ငါတော့ပြောရမယ်ဆိုလို့ရှိရင်တို့အိမ်တွေလည်းပြာရှိတော့လားဘာမှမရှိတော့ဘူးအခုသူများရင်ကတ်နေတာအိမ်လည်းမဆောက်နိုင်လို့မဆောက်ရဘူးလောင်လာကြီးနေကပြေးခဲ့တာလက်နဲ့ကြီးတွေကြလို့ပြေးခဲ့တာပြေးရင်ပြေးရင်နဲ့အဝဲကြီးရောက်သွားတာရ
ชัวร์ไปเอเดทินပြီးတော့ပြန်လာတာလာပြီးဆိုတော့ခုရွာလဲဝင်မြဘူးဆိုပြီးတော့ခုသင်္ချန်ကုန်းနေနားနေရတာဟေးချုံချိုးချုံချားမယ်တို့မှာတော့ထမင်းထမင်းလဲလာဖို့တယ်ပို့တယ်လူလဲပို့တယ်မပို့တဲ့ခါလဲမပို့ဘူးွယ်ရှားဖွေမစားလဲရက်ကမြားမြားပါငါငတ်ပြက်ပြက်နဲ့နေရတာရေရဆာရှာရှာပါပါနဲ့နေနေရတာခုဒုက္ခဖြစ်တာတော့မမင်းနဲ့ခုသင်္ချန်ကုန်းနားနေနေရတာဟေးသင်္ချန်ကုန်းနားမယ် ကျညာကောင်းကကရဲ့ဘယ်ကောဒါနန်ဒီလိုနေနေရတာဘဝဆိုးတာတော့မမင်းနဲ့အေးသေးဆိုတာစားဖို့ရာစဉ်းစားတဲ့ကိုမပါလာအောင်ဖြစ်သွားပြီမင်းပြောရမှာမြင်အာတိုင်းပြည်ကဘယ်တော့မြန်အေးသေးမှလဲဒီလိုအကြီးကြီးဆက်နေရင်တော့တိုင်းပြည်ကလူတွေကနေတတ်ဆရာလဲမရှိတော့ဘူးအတို့ကကွယ်ကြောက်တိုင်ကပါ အတို့ကကြောက်တိုင်ကနေပြီးပြီးဆိုတော့ရှင်းနိုင်ထိုးတော့မီးရှို့တာကွယ်ဝင်းတာကွယ်ဝင်းပြီးဆိုတော့အလာညာတွင်းရင်တဲတွေရောဘာတွေရောဘာမှမပါဘူးအကုန်လုံးထွက်ပြေးခဲ့ရတာထွက်ပြေးခဲ့ရပြီးဆိုတော့ညကိုလက်နဲ့ကြီးကလှမ်းထုတာကွယ်လက်နဲ့ကြီးလှမ်းထုတော့ဝါနေပြီးတော့လက်နဲ့ကြီးနဲ့ချက်ကထုလိုက်တယ်ထုလိုက်တော့နောက်ဆုံးတစ်လက်ကျတော့ထွက်ရမှထွက်ရမှဆိုတော့တခါတည်းကလေးတွေရောခေါ်ပြီးတ
ဘေးကနေပြီးတော့ကာပြီးတော့တော့မိုးပြီးတော့နိုးသီးဘူးတဲ့နေရတယ်လို့နေရတာပါတော်တော်တုန်းကတော့မိရှိုးတဲ့ဘက်ကလည်းဘာမှမပါဘူးဘာမှမပါတော့ခုလည်းဘာမှမရှိဘူးခါဝက်ခါစားနဲ့ဖဏတ်ဓမ္မအစုတ်ပါသွားတယ်အစုတ်ပါသွားတော့အစုတ်စည်းနေရပြီးတော့မိကလည်းအကုန်လုံးချိုးတာဘာတစ်ခုမှတအိုးတစ်ချောင်းကစားပြီးတော့ကင်စရာမရှိဘူးဘာမှမရှိဘူးစကားကုန်းတစ်လုံးကစားကင်စရာမရှိဘူးဘာဆိုဘာမှမကြံရဘူးဝစားလည်းမကြံရဘူးဘာမှတို့ကလည်းဘာမှမယူနိုင်တော့ဘာမှလည်းမယူပါဘူးဘာမှမယူရတော့အဲ့ဒါဒီတိုင်းတိုင်းနဲ့မိခိုးတွေကြည်ပြီးပြီးဆိုတော့မုံလာနာနေပြီးတော့ထိုင်းငိုးနေရတာသမိုးကိုမပါဘူးဟေ့ဆန်လည်းမပါဘူးဘာမှမပါဘူးဝစားလည်းမပါဘူးထွက်ထွက်ထွက်ဆိုတော့စောင်းတမတအိမ်လုံးကစောင်းကကိုတယောက်ကသာစောင်းလေးနဲ့ခေါင်းအုံးလည်းမပါဘူးအရခင်းစောင်းလေးဆွဲပြီးတော့ယူခဲ့ရတာအဲ့ဒါဒီပြဟာဆိုဘာမှမပါခဲ့အဲ့ဒါဒီတိုင်းတိုင်းထွက်ပြေးခဲ့ရတာအဲ့ဒီခွဲတွေကတော့အသေးဆိုးနဲ့သေပါစေလို့အနာကုန်ကျိန်တာဟဲ့အဲ့လိုအချိုင်းကျိန်တယ်အသေးဆိုးနဲ့သေပါစေဒီလူတွေကိုလို့အခုလည်းဒီမဲ့သူတို့ကွာနဲ့နောက်ကလိုက်ကိုကရှေ့ရပြေးနေခွဲတွေကနေပြီးတော့ရှေ့ရပြေးလိုက်ဟဲ့လိုက်လိုက်ဟဲ့သူတို့ကလိုက်လိုက်ဟဲ့ကိုကပြေးလိုက်ဟဲ့နေတယ်ဒီလူတွေအသေးဆိုးနဲ့သေပါစေတိုင်းနေတိုင်းကျိန်တာစားရလဲကိုအိမ်နေတတိရတာပဲအိယာလဲကိုအိမ်နေတတိညအိမ်လဲအိမ်မပြောဘူးပြန်လာပါဗျာအိယာကလို့လို့ချင်းငါပြစ်စည်းလေးတွေဟဲ့ဒါလို့အောင်မရတာတခါလေကြပြန်တော့ဟဲ့ဟိုနာမယ်ငါပြည့်စည်တွေငါဗျာကြီးပါဟဲ့ဘာတွေပါဒါလို့ပြောမိတာပြီးတော့သမီးကပြောတာအမေမီးလောင်လိုက်ပြီဘာမှမရှိတော့ဘူးအဲ့လိုတိုင်းပြောတာဘာမှမရှိဘူးမရှိတော့ဒီတိုင်းနဲ့ငုံးသွန်ပြထိုင်ပြီးတော့နေရတာခုဘာကင်ညင်လို့မှကင်စရာမရှိဘူးဝဲဝဲကြပြန်တော့လဲထွက်ပြေးပြေးပြေးဆိုတော့မသိမ့်နိုင်ဘူးမသိမ့်နိုင်တော့ခုပြေးရတာလဲအများကြီးပဲကြားလာပြီးပြေးနေရတာခဏခဏပြေးနေရတာလေကုန်းနေလဲကျန်သွန်ဆိုင်မဲ့ကျန်တော့မျိုးတွေနှုတ်ထားခဲ့ရတာနှုတ်ပြီးပြီဆိုတော့တန်းပြေးရတာပြေးပြီဆိုတော့ခုတစ်ခါတစ်ခါစဘာတွေပြီးပြန်တော့တစ်ခါစဘာတွေတစ်ခါပြစ်ထားခဲ့ပြီးတစ်ခါပြေးပြန်ရတာခုတစ်ခါတစ်ခါဒီမဲ့တစ်ခါကျန်သွန်ခင်းနေတစ်ခါ၆ပြီးဒီတိုင်းတိုင်းပြေးရတာခေစက်တင်မဲ့ကျန်ကလည်းမတင်ရဘူးပြေးရတာအဲ့လိုအချိန်ပြေးပြေးနေရတာဒီရဘယ်လိုวะကူရတော့ကွယ်တို့ကတော့ပြန်လာတဲ့ကနှစ်ညအိမ်နဲ့ဒီနေ့တရက်ရှိပြီအဲ့ဒါသူများကြွေးလို့သုံးညအိမ်သုံးညအိမ်နဲ့တရက်ရှိပြီအဲ့ဒါသူများကြွေးလို့စားရတာပါကွယ်အဲ့ဒါဟိုလိုခက်ခဲရတော့ခလေးတွေနေမကောင်းမပြုတ်ရတော့မရှိပါဘူးအဲ့ဒါတို့ကတော့ဘာမှမရှိပါဘူးကြွေးကြပါစေသူများတကာကလည်းသူများတကာကကြွေးလို့စားရတာပါကွယ်ဒုက္ခတွေရောက်တာပါကွယ်ကိုနွားနဲ့ဘာနဲ့ခလေးတွေနဲ့ချင်းတွေကြိုက်ဟဲနဲ့ပါကွယ်ကျင်းအောင်တလုံးကစားပြီးတော့မပါဘူးဘာမှမဖြုတ်ခဲ့နိုင်ဘူးဒီတိုင်းတိုင်းထွက်ထွက်ထွက်ဆိုတော့လက်နဲ့တန်နေကြတော့ထွက်ပြေးခဲ့ရတာမတို့ကတော့၃ညအိတ်ရှိပြီကွယ်ပြေးရတာတို့နေတော့အခုညအိတ်တော့ကွယ်ကျင်းအောင်ကမပါဘာမှမပါတော့ကလေးတွေရောလူကြီးတွေရောချင်းကြိုက်တာကွယ်အိတ်လို့မရဘူးကွယ်ထမင်းကလည်းအခုပြောတယ်သူများလာဖို့မှစားရတာကွယ်သူများလာမဖို့ရင်မစားဘူးကွယ်သူများကတခါလေးကြရင်ညမှလာဖို့ရင်ညမှစားရတာကွယ်ကိုဘာမှမပါတော့အဲ့လိုခက်ခဲရတော့အကုန်လုံးခက်ခဲကြုံပါတယ်ကွယ်ဝစ်စရာစားစရာစားပြီးတော့ဝစ်စားမပါတော့သူများဝစ်စားနဲ့လည်းကိုယ်နဲ့မတော်ဘူးမတော်တော့ရေချိုးတော့ဘယ်လိုလုပ်ရတယ်လဲဆိုတော့အင်ကြီးချွတ်လန်းရတာချွတ်လန်းပြီးသူမအဲ့ဒီအင်ကြီးခြောက်မှဝေးရတာအတော်တော့မှတော့အဲ့လောက်စိတ်ဆင်းရဲရပါတယ်လူဆင်းရဲပါတယ်အင်လည်းမနေရပါဘူးခဏခဏလည်းပြေးနေရတယ်ကြာပါပြီပြေးရတာတော့
ada sembilan macam juga, bahama juga sembilan macam siapa. Merah ini barang, ko eh miso lai lomu, miso bibi lalu, eh on niapa di lalu hello, awam lomu ya, yang miso tua tua biji ni ya, eh miso lalu ni dia ni yang macam, kucing ni yang eh macam sahun lomu sahwa di bu, di dah ni ni depan awam, tu leka biro ni ni ya, lalu ni mau bibi sah, ada kuni lalu dah lalu macam biasa, tu mian kuni biji, kong lalu dia susah lalu ber. Cita gua ni kau tiang sudah lewe, ayah ni bibi sudah, aku no mood tiang bagu, aku no lupa bagu. Doro maro bahama masih do bahama masih sah naim, masih sah naim aku dong lagu si bibi ku, bahama masih sah naim mood terjah dong mood naim do. Belas ada mood bido, engah do wah bade, abah gua lede, aku lede ku cita gua ni ni bibi sudah, ada lede kah bido ni ni ada, ada lede mesti dah ni ni ada. Kur kah biang kah cuit biang biang, cuit biang biang ni ada si lede ni ada. Di sana aku baca pun sihir, aku apa baca pun sihir juga ya lah. Aku zara orang tu mera kari ya, labi lugu ya. Aku baca tu lah. Dorup sih kalau mah biasa ni, sih mana so dia so baca so, bahama mah juga naimu, niat tu biasa tu lah. Di sana itu biasa lah. Ini ni baca biasa ni lah tu lah. Di luar aku dah so ni dah jenah, sih yang mah tu lah sih, ane korang aku dah cina. เมื่อเยี่ยมไปพามาแล้วมาพี่เขาจะมาบูรู้แค่นั้นตัวเราจะได้กูพี่เขาเราเลยไม่ยากมาบูรู้เอาละแล้วกูพามาไม่ตีก็ดูพี่ก็แบบกับเอาเงี้ยเดี๋ยวทำยังไงกูจะย่างเดี๋ยวละพยายามจะโทรไปเดี๋ยวพยายามจะโทรตามนาทีโอ้ตามนาทีไว้มาบ้าไว้มาบ้า จำเป็นสิอาณาจักรเย่ยศจันทร์เจ้ามุจจังแต่ปีเฮียเร่หนุ่ยอุตุยกองนี้น่าจะสิบมาหนุ่ยอุตุลายมาคุยเช่นด้วยตัวอู่ทามูมีบาตัวอู่ทามูคุยเอ็นเอาบาตัวอู่ ทำหมดเลยสัญญาตาเช่นสามสิบเป็นสองช่วงระยะเลยที่มีตาจูเรียสองช่วงมัวบ้านเอ็มอาสาทูลุมียาเลยพี่ติงลุมียาเลยสองช่วงมุดคู่บ้าทุกสารุอาลงอะไรที่สองช่วงมุ่ยด้วยสิทธิการงานเช่นขันซาจายานาจินขันซาเนี่ยมันจะเป็นอะไรแต่ปีเกจาร์เลยมีอุตุยกองนี้มีตาจูเรียด้วย เพราะว่าเราเสียงพี่บุสองช่วงมือจะส่งเดียร์ลงไปเลยไอ้ด้วยยันนี่เป็นสักแค่จ้าเลยตัวเองกางนี่กูจะแต่เสียงใจแกเรื่องนู้นเลยอะตามเองกูจะชิมเลยตอนนี้มามีเนื้อส่วนแต่เป็นลูกแกจ้าเลยหนูอุตุยกางนี่กูคงพิวยาเลยยาวตลอดที่ตัวเองกางนี่ใจยังตัวมีตาสูงเลยจ้าเลยจะส่งเดียร์นี่เต็มหูไปยาวตลอด หน่วยอุตุนั้นเองเอาเมียนบูด้วยถ้ากูพิวยาเลยชาวเด็กโดหน่วยอุตุยกองเมียด้วยมวยไทยสาจบซีเซม่าแต่อาดีเป็นป่าวเป็นพิจารบูด้วยจะดูเพคขอบยาเสียงตอนนี้ด้วยแต่เป็นลูกแค่หน่วยอุตุยกองเรื่องชีสูบีด้วยดูว่าจะยึดตัวมีตาสูบีด้วยถ้าเป็นจะส่งเดียพิบูด้วยหน่วยอุตุยกองเมียด้วยมวยไทยสาจบจะอยู่ว่าอยู่อาบิชันเอสโซยน์ด้วยWWW.facebook.com/ Our Spring Heroes Facebook page ကနေတက်ဆက်တိုက်ရိုက်ဝင်နိုင်ပါရဲ့ရှင်။မြို့တော်လည်းမှာမြန်မြန်စွာအသက်ပေးကြရတယ်။သူရဲ့ကောင်းတွေအမိပါတဲ့ဘောင်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့တော့မှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘောင်းဝေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကြားဆုံးသူရဲကောင်းနေနဲ့တက်ဆိုင်တဲ့ကိစ္စရတစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။တော်လိုင်းကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆုံးကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆုံနိုင်တော့တဲ့
မိသားစုဝင်တွေရှိနေမှာအသိကြပါပဲ။တော်လည်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရဲ့တောင်းပါပါ။ကြီးတော်ဘုံအောင်ပါดูบาเพลือพี่อยากทานเพลือใช่มั้ยไผดิออกโอเคอ่ะส่วนเสี่ยมาเนี่ยตะเฉ็ดไตเนี่ยแล้วเนาะอ่ะชิมไปตัดจิแล้วดูสิอ่ะเข้าตาง่ายเลยสมมุติเทรนเนอร์เนี่ยตื่นมาเนี่ยเสียแล้วจ้ะฉันเนี่ยเอาออกดีล่ะไอ้ดีหน้าเราสิ้นปีว่ามาวะอันนี้ซิปิได้มั้ยเนี่ยสิ้นปีว่ามาวะทำไมล่ะมูรินกาลาสรอกตะกุยตันชิงคักแค่เลยสินะเนาะปูบิยอคิวซะโอเคคู่อ่ะแหละสแกนมาดิปยัตนาตะคังอ่ะผีชินเนี่ยဟုတ်တယ်ซินอุบัติสายังคักแค่เนี่ยชาหายดูပြောนี่วะเนี่ยทำไมล่ะกูมาชื่อดาลีเนี่ยเว้ยตะตาก็ลงออกมาเว้ยนี่ดีก็รอยีไม่ยาตอกกว่าพี่เองตินพอดีโหงะပြောดีโหกลับไปโหไม่ยาซะไปอ๋อพี่ดิไปดินาเนี่ยออกไปเลยเลยเสร็จเลยเนี่ยพ่อๆเลยแมสเสจลงไปดีล่ะโอเคชินะปลันชินะปลันนี่ก็เนาะครับก็ตาว่าเลยครับเอ้ยยินเลยตอกท่าละปูเลยเนาะงาสโบจองว่าชินบะนี่ว่าโคแท้ท่าดิแล้วเนี่ยเมนูตินันอ่ะสีหน้าเนี่ยกีลานะเลยเหรอปลอกไหลล่ะตินันซ่าတော့ခဏๆไปหน่าไล่ขောင်းไก่ได้ในหาดิไอ้กองเนี่ย GLNA นี่เลยเซมุเนี่ยบ้าร้อง GLNA นี่กิลานะอามิเลยเซมุไม่อะไรพี่ซากาสู่ไอ้กองนี่เยดาโคบาญาอฉองไล่เนี่ยだใบแม้อคุสู่ตะละอะตวินมาดิเยยะตอกเสร็จตานี่เลยဖြစ်เลยเนี่ยๆลิ้มอยู่แล้วดูบาพี่เหรออ่าต้นโตยาลูกเนี่ยไม่ก้าวเนาะတော့ ਾਇ ထူမယ်နေလို့သတိထားကြအောင်ဟုတ်ကဲ့ဟဲ့ဆေးမူအဲ့ရှေ့တန်းရေပေါ်တဲ့ဆေးရလူတာအနေဆေးစစ်ကြည့်လိုက်โอเคပြီးမှစစ်ကြည့်လိုက်တော့မယ်ဟေးဟိုမတွေ့ရအောင်ကြာပြီခလေးကြီးဘာလဲလျှောက်တင်ပြီးနေတော့နေရလဲလှုပ်ပြီသူတို့တွေလက်ရိုးတွေနေမကောင်းဘူးနှလုံးရည်တွေပါကောင်းအောင်လို့တော်လိုင်းအသေးသတိတွေရှိအောင်လို့ငါတို့ရလှုပ်တာပြောလေမင်းတို့ကလည်းဟုတ်တယ်ဆေးမူရဲ့အခုတောင်ကျွန်တော်တို့တွေစုံတော့ဘာအကြောင်းများဆွေးနွေးကြရင်ကောင်းမလဲပေါ့အဲ့ဒါလေးတွေ့ရင်ဆိုးဆိုးပါလေ
ဒါနဲ့ဟဲ့ဒါပေမဲ့လုံးမနေနဲ့တော့မာကိုလည်းကြွိုင်းမယ်လေအဲဒီနေ့ပါကြောင်ပြောကြမှာလေမာစေခံလေးအားနေတော့ဒီမှာပြောလိုက်ကြရတယ်ကိုရတော်လည်းအကြောင်းပြောမယ်လေတမျိုးဆိုအိတ်ပိုင်းကျွမ်းတယ်အခုတော့သူမဟုတ်တယ်လို့ပဲခုနရုံနဲ့တခြားစီတော်မယ်ဟောကိုရီလည်းကိုရီးယားကကျန်းကြည့်ရယ်နော်အော်နင်ရိတ်ခါမှုစရာပဲကျန်းနေရတာလေစားကြမလားဟုတ်လဲရစီမှုကျွန်တော်တွားယူလိုက်မယ်ဟုတ်ကဲ့နာနေပြီနော်တော်လည်းအကြောင်းနေဆိုတော့ကောင်းတာမာရောမကိုရီးယားတငယ်ချင်းနဲ့ဒီအကြောင်းနဲ့ပြောပြတယ်။ဂျပန်ကိုလိုနီဖြစ်ခဲ့စဉ်ရောတက်လာတဲ့ခေါင်းဆောင်တွေရဲ့ပေါ်လေဖောက်ပြန်ဖြစ်မှုတွေတော်လိုင်းခုနှစ်တက်ကြရတာကငါတို့မြန်မာနိုင်ငံကတော်တော်ဆင်တယ်။ဟုတ်တယ်အဲဒါကြောင့်မလို့ကိုရီးယားတွေကမြန်မာတွေကိုအကုန်လုံးတက်တက်အားပါဝင်ကူညီကြတာပေါ့။တူချင်းစီရောပြည်သူအချင်းချင်းမှာအားလုံးကူညီကြတယ်။ဟုတ်ပြောကိုရီးယားဆိုတော့အမတ်တွေရောမဟာယာနဘုန်းကြီးပါကိုလိုဝိုင်းရံကြတယ်နော်။ကိုရီးယားနဲ့အစိုးရကျင်းတော့တိမတ်ပြီးမှုမရှိသေးဘူး။တချို့လောက်ကန်ရမယ်အဆင့်လေးကြံနေသေးတယ်လို့ထင်တယ်။ကိုရီးယားတွေကရင်းတော့တော်ဆင်းရတာပေါ့။1950ပြည်တွင်းစစ်ဖြစ်ပြီးတောင်တန်းမြောက်ကွဲသွားတဲ့အချိန်မှာတောင်ကိုရီးယားတွေကအခြေအနေတော်ပိုဆိုးတယ်။သူတို့ကဘယ်လိုကွဲတာလဲ။လည်းပြောရရင်တော့ပေါ့တောင်ကိုရီးယားဒီမိုကရေစီစနစ်ကိုလက်ခံတယ်မြောက်ကိုရီးယားကွန်မြူနစ်နဲ့အဲ့မှာတော့အခြေခံဝါဒရေးရတာကွဲနေပြီလေစစ်ပြီးတော့တော့တောင်ကိုရီးယားမှာတက်တဲ့တန်းနဲ့ပဲဒီပါလေခဏမင်းဟာဆွေမျိုးကြီးထဲရပဲလေအမေရိကန်မှာကြောင်းသွားတက်ပြီးတော့ဂျပန်ဒေါ်လာကြီးမှာလည်းခွာတယ်အီဆိုမန်ကိုပြောရလားဟုတ်တယ်ဟုတ်သူကကိုရီးယားဗေဒကျန်းပညာရှင်ကြီးကိုရီးယားလည်းမရွက်ပါနဲ့သမီးကသူ့အမှတ်မိနေတာသူလှုပ်ပုံတွေကဘူနေဝင်လှုပ်တဲ့အုံစံတွေနဲ့သွားတူနေလို့အမှတ်မိနေတာချွတ်စုပ်ကြီးတူတာတော့မဟုတ်ဘူးထင်တယ်နော်အိုက်တုံးကဘူနေဝင်ကကာချုပ်အီဆိုမန်ကတမတဟုတ်တယ်ဒါမှကောအာနာရှင်ဆိုတဲ့လူတွေကအားလုံးတူတူပါပဲခုကောင်တွေလို့ပေါ့နိုင်ငံပွဲတော်ကြီးပဲအာနာမြဲဖို့ပဲကြည့်ရလူကစားရည်အာနာမြဲဖို့ဆိုဘာလို့လှုပ်တဲ့လူခြေကဝူတွေမှာတော့သမရတတံကိုကန့်တက်မဲ့တိုးရောရေးချိန်မှာသမရဖြစ်ဖို့တဲ့မဲမတမောင်ကြီးလှုပ်တာပဲနည်းနည်းနော်နော်တော့မဟုတ်ဘူးအဲ့မှာဒီမိုကရေစီစနစ်ကျင့်သုံးနေတာဆိုတော့ကျွန်တော်တို့စီမှာလိုပဲចောင်းသားတွေဥဆောင်ပြီးဆန္ဒပြရာနေစတာဆန္ဒပြရာနေစတာနဲ့အကြံဖက်ပြုခွင့်တာတွေစတော့တာပဲလေအဲ့မှာចောင်းသားတူတူသွားတယ်တဲ့အဲ့မှာပဲပြည်သူလူထုတွေအကုန်လုံးပါဝင်လာပြီးတော့လူထုအောင်ကြမှုကြီးဆက်ဖြစ်လာတာပေါ့အဲ့တူရောမှာဆိုအေပရစကူးလောက်ရှောင်းမှုလို့ခေါ်တယ်မင်းတို့ရေကိုရီးယားကင်းစက်ကကြီးပူရမလားမာအစမပြည်သူတွေကိုနှိမ်နှင်းတဲ့အခါမှာရဲရီတွေမကောက်အဲ့ကင်းစက်တွေကခေါ်ပြီးတော့နှိမ်နှင်းခိုင်းတော့ပြည်သူတရက်လုံးစော့ပြီးလိုက်ပြုတ်ဖြစ်တာပေါ့အဲ့မှာဟိုးမူလာရန်ကလေးကနေစပြီးတော့ပြည်သူတရက်လုံးကဆန္ဒပြပြီးတော့တော်လာကြထမင်းအပေါင်းကပြစ်တော်ပါတယ်80လောက်တည်သွားတယ်ပြောရမယ်နော်တလားလောက်ကြာတော့12နှစ်အုပ်ချုပ်တာလေအီဆုံးမယ်ဂျာတို့ကလည်းဆင်းပြောနိုင်ငံခြားပြေးတာပဲဆန္ဒပြရုံနဲ့ဂျာတို့ကဆင်းပြီးပြေးရဆိုတော့နည်းနည်းဆက်ရှိရလို့ပြောရမယ်ဘုံမှာနိုင်ငံအာနာရှင်တွေကတော့သိမ်းမနှပြောင်းတာပဲအဲ့တော့ကွာဒီမင်းစစ်ခုလောက်ထိထွန်းရှည်နေတာလေအဲ့စစ်အာနာရှင်တွေနိုင်ငံရေးထဲမှာပါတာအမြင်မပြတ်သေးလို့လေကိုရီးယားမှာလည်းဒီဆုံးမှာဆင်းပြီးတော့နောက်တက်လာတယ်ရှိသေးတာလေဟုတ်လား
ခုနကသွန်ပြောသလိုပဲပြည်သူတွေကဆန္ဒပြပြီးတမန်တော်ကိုဖျောက်ချခဲ့တော့ဒီမိုကရေစီအစိုးရတရက်ကိုဘလို့ရင်ဆိုင်မလဲကိုလန်းကိုဘလို့ဖောက်ရမလဲဆိုတော့အတိအကျကြတာပေါ့ဟုတ်ပါတယ်နောက်တက်လာတဲ့အစိုးရတွေကလည်းခြားစားရဲဆိုပြီးတော့1962ခုနှစ်မှာစစ်ဘုရုပ်ပတ်ချုံကြီးကအာဏာထပ်သိမ်းလိုက်ခဲ့ပြီတော်လိုင်းအောင်နာမှာတစ်နှစ်ပဲရှိသေးတယ်အဲ့မှာစတာပဲလေအချင်းပြတ်ပါတယ်ဆိုတော့ရဲသားအစိုးရထက်ပိုပြီးဖိနှိပ်တာလေစတော့ပတ်ချွန်ကြီးကတော့စီးပွားရေးအကြောင်းပြပြီးတော့ပြည်သူတွေနှိတ်ကုတ်ဆရာအများကြီးပဲတဲ့ဒါပေမဲ့လည်းတချို့ကိုရီးယားတွေကတော့လည်းသူ့ကိုနိုင်ငံရဲ့စီးပွားရေးတိုးတက်စေဆိုပြီးတော့ယူဆကြပြန်ရောအဲ့လိုမျိုးဒုရဆန်တဲ့တမိုင်းမြင့်တွေလည်းရှိကြရလို့ပြောတယ်အဲ့ဒါကြတော့ဘယ်လိုမျိုးလဲအဲ့ဒါကွာပတ်ချွန်ကြီးက1963မှာစစ်တပ်ကနေနာယူပြီးတမနာတက်လို့အဲ့လိုမြန်မာပြည်မှာဆိုရင်ဘူနေဝင်းမဆလပါတီထောင်ပြီးတော့တမနာလုပ်တယ်လို့ပေါ့ကွာပြီးတော့စစ်တပ်ထဲမှာလည်းသူ့လူုံတွေပဲခံတာလေကျွန်တော်ရည်ရတာသူကဘာမှမပြောဘူးကွာပတ်ချွန်ကြီးလက်ထက်မှာစီးပွားရေးဦးမော်လာတယ်ဆိုပေမဲ့သူ့လုပ်ရတဲ့လူမဆန်တဲ့ကွက်သူတက်လာတော့တစ်ချိန်လုံးကကိုလိုနီလုပ်ခဲ့တဲ့ဂျပန်တွေစီကငွေချေးတယ်အဲ့တော့ကိုရီးယားတွေကတစ်ချိန်လုံးကအကျွေးတွေအကုန်လုံးတင်မုန်းချေလိုက်ရတယ်တဲ့ဂျပန်တွေစစ်ရာဇဝမှုအတွက်တောင်းမှန်ဖို့လိုအပ်တာတွေစစ်ရောကြီးပေးလိုက်ရမှာတွေကိုအကုန်လျှော်လိုက်ရတယ်။အဲ့တော့ပြည်သူတွေကမကျေနပ်ဘူးလို့ပေါ့။အဲ့တော့1964မှာလူထုအောင်ကြောင်းမှုဖြစ်တယ်။အဲ့ဒီအချိန်မှာတော့သူတို့ဆိုရအစင်းပြေပြင်မာရှယ်လို့ထုတ်ပြီးကောင်းကောင်းကိုဖိနှိပ်တယ်။ဒါပေမဲ့အချုံကြီးကသူ့ဦးတည်ချက်တိုင်းပဲစီးပွားရေးတိုးတက်ဖို့အတွက်ခရိုနီတွေမြှောက်ပေးပြီးဒါစုကုမ္ပဏီကြီးထောင်တယ်ကွာမင်းတို့သိတဲ့ Samsung လို့ Hyundai လို့ပေါ့အဲ့တော့နိုင်ငံရဲ့စီးပွားရေးတိုးတက်လာတယ်လို့ပြောလို့ရလားစီးပွားရေးစီမံကိန်းတွေကိုအကြောင်းပြပြီးတော့ပြည်သူတွေအများကြီးဖိနှိပ်ခံရတာတွေကိုလည်းကြည့်ဘူးရဲ့လေအထူးသဖြင့်အခြေခံရန်စားတွေကပုံပြော့ခံရတာပေါ့ပင်ကနန်းတွေအရတော့ဆင်းရဲတာတွေရော့လာတယ်လို့ပြပေမဲ့လည်းတကယ်တမ်းကျတော့ပြည်သူတွေကဘာမှပုံပြော့လွတ်လပ်လာတာမရှိဘူးသူတို့ထားတဲ့အတိုင်းပဲနေရတာပဲလေเออครับမြန်မာပြည်မှာလဲအဲ့ချိန်တော့စီးပွားရေးလုပ်ငန်းတို့ပြည်သူပိုင်းတိတ်လာတယ်ပေါ့တို့နဲ့မတည့်ရဲ့တို့အမြင်မကြည့်ရဲ့လူတွေဆိုရင်ဖြုတ်ထုတ်တက်လို့သမဝါယမဆိုင်နေထောင်ပြီးပြည်သူတွေသတောင်းစားလို့တန်းစီခိုင်းခဲ့တာအခြေခံလူတန်းစားတွေရတဲ့အနည်းဆုံးအခါချင်းငွေလာစာခွင့်ရဲ့အချိန်စတာတွေဘာမှမရဘူးသမကလည်းဖွဲ့ခွင့်မရဘူးလေကွာအာနာရှင်ပါဆိုမှသူတို့စမ်းကျင်ဖမ်းမယ်တတ်မယ်ဆိုရယ်အဲ့ဒီချိန်တော့အထဲချိုးဆက်ရုံမှာ12နှစ်နဲ့18နှစ်ကြာမိန်းကလေးလို့လို့อ่ะလို့ချင်14နှစ်ရှိတယ်ဒါပေမဲ့သူတို့လို့အကာကကော်ဖီတစ်ခွက်စာပဲရှိတယ်မင်းစဉ်းစားကြည့်အဲ့တော့အဲ့လိုမျိုးတွေဖိနှိပ်လို့လုံသမားခွင့်ရအတွက်ဆိုပြီးတော့ခုခုကတော့မီးရှို့ပြီးတော့အသေးခံတိုက်ပွဲဝင်ရတဲ့သူတို့ရှိပြရပဲဆုံးမျိုးလမ်းမရုံမှာငါသေးရအလကားမဖြစ်စေနဲ့ဆိုပြီးတော့အဖေကနာမည်ကြီးပဲလေ။သူ့နာမည်ကခြွန်တယ်ကြီးတဲ့။သူတေရောကအသက်20နှစ်ပဲရှိသေးတာဆက်ချုပ်သမားလေးလေ။အဲ့တော့1980ပါဗျ။အဲ့ဒီမှာပြည်သူတွေရဲ့လူလူလှုပ်ရှားမှုတွေကပိုပြီးအားကောင်းလာတယ်။အစကတော့လူသမားခွင့်ရတိုက်ခဲ့ကြတယ်။နောက်ပိုင်းတော့လူသမားခွင့်ရပြည်သမနာကိုပြုတ်ချဖို့တော့ဦးတည်ပြီးတော့တော်လန်ခဲ့ကြတာပေါ့။အာနာရှင်လောက်မှာကြရတဲ့ဆန္ဒပြပွဲဖြစ်တဲ့ပုံစံတည်းအားလုံးကအတူတူပါတော့ကော။အဲ့ဒီတော့ကဦးဆောင်ပြီးတိုက်ခဲ့ကြတာ။လူသမားတွေနဲ့ကျောင်းသားတွေကအဓိကဦးဆောင်ပြီးတော်လန်ခဲ့ကြတာ။မိဘတွေကလူသမားတွေဆိုသူတို့သားသမီးရအကြောင်းတက်နေအကြောင်းသားရပေါ့အဲ့တော့အစ်မရဲ့ဖိနှိပ်မှုတန်လို့သူတို့ကပို့ပြီးနေလိုက်တယ်ပချုံကြီးကအာနာကိုလည်းလက်မလွတ်ချင်လို့သူ့အစိုးရကလည်းပပတ်ဆက်ဆက်ကိုခြာစားနေတယ်အရေးခင်နေရလည်းဖြစ်တယ်ဒါပေါ့မအားလာလို့ထွက်ပေါက်ရှာပြီလေဟုတ်ပါမဲလိမ့်လာလို့ဦးရေပင်လာလို့ကသူတို့ကွက်တွေပဲလေမြမပြားမအားလာတော့လည်းနေတာတာပေါ့ဖျားတကလှည့်ပတ်ပြီးတော့သာသနာထိုင်ကလှုပ်ပြနေကြတာကဲကဲကဲကိုရီးယားပညာရှင်တွေ
နော်ကျွန်တော်လည်းလောက်သွားเสียချင်လို့အမိသွားရအောင်ပဲကုတလောတိုက်ပွဲတွေနဲ့စိတ်နေတဲ့အထီးထားကြအောင်နောက်မှအေးစိတ်ပြောကြအောင်နော်ဟုတ်ကဲ့ဒဲအဂစ်မီဒာဒေကေနောက်ကကြောင်မျိုးစကန်လာခဲ့မယ်နော်တော့တိုက်လို့ခပ်ပြရအောင်ကောင်းကန်ရောက်မှာကွာအိုဘားတွေအကြောင်းပြောဖို့ကြံနေသေးတာဟာကိုရီးယားအိုဘားပဲမဟုတ်ဘူးမြန်မာပြည်မှာလည်းရှိတယ်မြန်မာပြည်ကအိုဘားဘယ်လိုလဲနေလဲဒီမှာလေခဲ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 ဘာမဲစကရသွားပါနော်စကရလုံးနေမနှိပ်စပ်ပါနဲ့သွားရမှာသွားရမှာလေးပြူပြူပဲနှုတ်ဆက်ပါဦးအင်္ဂါတွေကိုရည်စစ်တက်ဆက်ပေးနေရှိပါတယ် PPTV ကထုတ်လွှင့်တက်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe ကိုကြည့်ပေးကြရပြင်တော်လိုက်ကိုတစ်သက်တအားဖုန်းကိုကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရခြင်းသိရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါအရေးတော်ပုံအောင်ရမည်မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအနာကိုမတရားတစ်ဖြစ်သိမ်းယူဖို့စူးစမ်းခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရာတွေကိုဒီသူတွေအားလုံးအသိပါဒါတွေကိုမာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုသာစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့ပေးဖို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စသဖြင့်ဒီမှာတွင်တင်ကြကြအသုံးပြုပြီးလင်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလင်းစီစဉ်မှုမြန်ဆန်တယ်မြန်မာတွေဝါရဖြန့်အလိညာစကားတွေစသဖြင့်လည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်ကြတာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုတော့မျှဝေဖို့လိုအပ်ပါတယ်။ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တွေကအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ platform တွေအားတစ်စက်ချိန်နဲ့တပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လျက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။official facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လ
လူခွေရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေတတင်းအချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့တတင်းအချက်လက်တွေကိုမျှဝေနိုင်ပါတယ်။ like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတင်ပြစကားပါပြရစေခင်ဗျာ။ပြပပြည်သူတရလုံးအတိုက်ရွယ်ကြားမမရွေးအဝင်ဆင်ရွေးကြရမယ်ဗန္ဒာကြီးနဲ့စီပွားရေးတိုက်ပွဲရဲ့ဝေစုံခြိလှမ်းလာပါပြီဒီပထမအဆင့်မှာဦးတီပီဖြတ်တောက်ရိုက်ချိုးမဲ့စေအုပ်စုရဲ့ဝင်းဝေးရင်းမြစ်ကုံစီတွေကတော့စစ်တပ်ပိုင်းအယက်ဘီယာနဲ့ secret အုပ်စုပဲဖြစ်ပါတယ်ဒီအယက်ဘီယာ secret ကနေဖတ်စစ်တက်ရနေတဲ့ဝင်းဝေးပမာဏကနည်းနည်းနုံနုံမဟုတ်ပါဘူးတပိုင်ကုန်ပစ္စည်းအမျိုးအစားအနေနဲ့ဆိုဒီကနေဖက်စစ်တက်ရနေတဲ့ဝင်းဝေးပမာဏကအများဆုံးထဲမှာပါဝင်နေပါတယ်ဒီသွေးစုံတွေကပဲပြည်သူတွေကိုတပ်ဖြတ်နေတဲ့လက်နက်ပိုးကြီးစံပိုးတွေဖြစ်သွားတာပါဒါကြောင့်ပြည်သူလူထုတရေလုံးကပြက်ပြက်သားသားဆန့်ကျင်တပိတ်မှောက်ရမယ်အကြမ်းဖက်စစ်တပ်ပိုင်အယက်ဘီယာအချို့ရေးတစိတ်တွေကိုအောက်မှာဖော်ပြထားပါတယ်ညမာဘီယာအဒမန်တစိတ်အယက်ဘီယာအချိုရီတကုံတစိတ်အယက်ဘီယာအချိုရီမန္တလေးဘီယာဂရန်ဘလက်ရှိစတောက်ဘီယာအာမီရန်ဆက်လက်ပြီးကြည်သူလူလူတရေလုံးကပြက်ပြက်သားသားစန့်ကျင်တပိတ်မှောက်ရမယ်အကြမ်းဖက်စစ်တပ်ပိုင်း secret တစိတ်တွေကိုလည်းဟောပြရပါစီ red ruby secret premium gold secretဒီအုပ်စုမှာကုန်စီတစိတ်အမျိုးအစားကတိတ်အများကြီးမရှိပါဘူးစုစုပေါင်းမှရှင်မျိုးတွေပါစေအုပ်စုအတွက်လက်နက်ဖို့ဖြည့်ပေးနေတဲ့ဒီကုန်စီတစိတ်ရှင်မျိုးနဲ့ပတ်သက်ပြီးတိုက်ပွဲဦးတည်ချက်တွေကတော့ဒီလိုပါအချိန်အခုကနေစပြီးအချိန်နှစ်လအတွင်းမှာဦးတည်ချက်ဒီတက်ပိုင်ကုန်စီတွေရဲ့လက်ရှိစုစုပေါင်းရောင်းအား80ရာခိုင်နှုန်းအထိထိုးချသွားဖို့ဦးတည်ပြီးတော့ခြားကြပါမယ်ရှင်ပြည်သူလူထုအပေါင်းတို့တော်လရေးကြီးအတွက်အပေါ်မပါအစားထိုးပြန်ရှာမရနိုင်တဲ့ကိုယ့်အသက်ကိုအရင်တည်ပြီးပါဝင်တိုက်ပွဲဝင်နေကြသူ PDF EAO စစ်တီတော့သူရဲကောင်းပေါင်းများစွာရှိနေပါတယ်ကိုယ့်အနေနဲ့အဲ့ဒီလိုအခက်ခဏတွေကနေမပါဝင်နိုင်ဘူးဆိုရင်တော့တိုက်ပွဲဝင်ရဲဘော်တွေကိုအကြမ်းဖက်စစ်စုကပြစ်မဲ့လက်နက်ပိုးကြီးစံပိုးလေရင်စီဘိုးတွေမပေးမိကြဖို့လိုနေပါပြီ။ဒီတိုက်ပွဲကအဓိကရည်ရွယ်ချက်တစ်ခုကအဲ့ဒါပါပဲ။ဒါကြောင့်အကြမ်းဖက်စစ်တပ်ရဲ့ဝင်ငွေရေးတောင်းမြင့်အားလုံးကိုလူထုအားနဲ့ဖျက်တောက်ရိုက်ချိုးပြမယ်။ဗန္ဒာကြီးနဲ့စီးပွားရေးတိုက်ပွဲစစ်မျက်နှာစာကြီးကိုအမြင့်မားဆုံးပေါ်ဆောင်ဆင်ခွင့်ကြဖို့အချိန်ရောက်ရှိလို့လာပါပြီ။ဒီဗန္ဒာကြီးတိုက်ပွဲရဲ့အစိတ်ပိုင်းတစ်ခုအနေနဲ့အကြမ်းဖက်စစ်တပ်ပိုင်းနဲ့စီးပွားရေးလုပ်ငန်းတွေကုန်စီနဲ့ဝန်ဆောင်မှုတွေကိုပြည်သူလူထုကပြက်ပြက်သားသားစန့်ကျင်တပိတ်မှောက်ကြမှာဖြစ်ပါတယ်။ဖက်စစ်တရဲ့ဝင်းဝေးရင်းမြစ်အားလုံးကိုအခုချင်းစီအလိုက်အစင်ပြီးတစ်စင်လူလူအားနဲ့လှဲဖြူဖြတ်တောက်ကြပါစို့။ဗန္ဒာကြီးတိုက်ပွဲပြည်သူတရက်လုံးဆင်နွှဲကြလော။ညာတခွန်းကပြစ်ချောင်းပုံစံပြောပြရရင်အာနာရှင်ဒေါ်လာရဲ့အမြင့်ဖြုတ်ဖို့မြင်ဒေါ်လူတော်မပြည့်သူများညင်ညွတ်လို့ပင်ဖတ်စစ်ဒေါ်လာရဲ့ထပ်ပါလိမ့်မယ်ထင်ဖက်ဒရယ်ပြည်အောင်စုရဲ့ရှင်ပြည်ဖက်ဒရယ်ယူနစ်စနစ်တစ်ခုပေါ်ပေါက်လာမှာဒီကံတွေပင်ပြစ်ချောင်းပုံစံညာတခွန်းငလာပါတော့မသွေးမကွာရွှေအညာကနေအသေးချဖွေရှားနေကြရတဲ့စော်လန်ရေးဒေသနာကျင်းညာဖို့အချိန်တစ်ခေါက်ရောက်လာပြန်ပေါ့တော့အညာတခွင်ဟာပျောက်ကြားစစ်ကနေခုခံစစ်ခုခံစစ်ကနေထိုးစစ်ကိုစတင်ပြောင်းလဲနေပြီဆိုတာအလုံးအတိမလားတော့ယူတော့အညာထိုးစစ်ကဘာတွေလဲလို့မေးရင်ဟုတ်တဟာဟုတ်တဟာပါတော့လို့ပြစရာရှိပါပြီကြားကြတယ်မလား
တစ်စဲမြို့တဲကတက်ဆွဲနေရတယ်ကိုဝင်စီးပြီးလောင်း23လက်၁၄လက်သိမ့်ပိုက်သွားတဲ့တိုက်ပွဲတွေကာမမြို့ဘော်ကစစ်ကောင်စီရုံးတွေကိုဝင်ရောက်စီးနှင်းတိုက်ခိုက်တဲ့ဖြစ်စဉ်တွေမုံရွာမြို့ဘော်ကတက်ဆွဲနေရတချို့ဝင်ရောက်တိုက်ခိုက်ခံရတဲ့ဖြစ်စဉ်တွေမြောင်းမြိုင်နဲ့မော်လိုက်မြို့ဘော်ကိုဝင်ရောက်တိုက်ခိုက်တဲ့ဖြစ်စဉ်တွေအညာစကိုင်းရဲ့ဌာနချုပ်ကြီးဖြစ်တဲ့နမခါကိုအကြီးအသေးအစုံလင်နဲ့သွားပြင်းခဲ့ကြတဲ့ဖြစ်စဉ်တွေဒါအညာထိုးစီရဲ့မြေဆန်းခရမ်းပြိုကာလပါတော့မြာရက်စီတို့ဗလာတတ်တို့ဖိတ်ခေါ်ခြင်းသည်ဘုံတော်ပတ်လေးမိုင်းတွေခင်းလို့ရွှေတရုံးမိုးမိုးတွေရွာပြန်မာတီအသာနံမာတီမသာပေါ်စေရမည်ခန်းစစ်မာလီအပီပြင်းထိုးစီတကယ်ကိုစရော့မြေဆိုရတဲ့ချင်းလေးနဲ့ဖိတ်ခေါ်ပါရစီတော့ချောင်းကုန်စင်အညာတခွေဒီတပတ်အညာပါလဲအညာဘယ်လဲစီစဉ်မှာတော့မင်းတို့အညာကတော်လှန်ရမုံငွေတွေဘယ်လိုရတယ်လဲဆိုတော့မေးခွန်းနဲ့ပဲစလိုက်ကြရအောင်လားတော့အညာသူအညာသားတွေဟာအင်မတန်ဆင်းရဲပါတယ်ဒါပေမဲ့အညာမှာတော်လှန်ရမုံငွေအတွက်project ကြီးတွေကနေစခဲ့တာတော့မဟုတ်ပါဘူးတော့အားလုံးသိကြတဲ့အတိုင်းပြည်သူခုခံစစ်အစမှာတူမီတွေလှုပ်ဖို့အိမ်ပေါက်စစ်လူအားတက်နိုင်တဲ့သူကလူငွေအားတက်နိုင်တဲ့သူကငွေလှုပ်အားတက်နိုင်တဲ့သူကလှုပ်အားစသဖြင့်စုပေါင်းညီညွတ်မှုနဲ့ဖော်ဆောင်ခဲ့ကြတာပါတဖြည်းဖြည်းလက်လှုပ်တနက်ကနေမောင်းပြန်ကိုအစစ်မြင့်မဲဆိုတော့လေဘယ်အထောက်ပံ့ဘယ် project မှာမဟုတ်ပဲတက်နိုင်တဲ့အိမ်ကကို့သားသမီးကိုမောင်းပြန်ဆင်းမတက်နိုင်တဲ့အိမ်ကြအမေနှမတွေကသူတို့ရဲ့အစဉ်တစားဖြစ်တဲ့ငကလေးတွေကိုချွတ်ပြီးမိုင်းမိုးရံမိုးဆင်းနဲ့ကိုထူကိုထဆခဲ့ရတဲ့ဒေါ်လာကြီးပါတော့ချောင်းကုန်ဆင်းအညာတခွေဒီလိုနဲ့အညာဒေသရဲ့စူးစီးအားဒေါ်လာအင်အားကောင်းမှုကြောင့် NUG အစိုးရနဲ့မဟာမိတ်အဖွဲ့တွေကြီးကနေအထောက်ပံ့အချို့ရရှိလာခဲ့ပါတယ်။စိုးမိုးနယ်မြေတွေလည်းရရှိလာတဲ့နောက်မှာတော့အခွန်ဘဏ္ဍာတချို့ကိုလည်းရရှိလာခဲ့ကြပါတယ်။ဒါပေမဲ့ရရှိတဲ့အခွန်ဘဏ္ဍာဆိုတာကနေ့စဉ်တိုက်နေကြရတဲ့တိုက်ပွဲဇယိတ်နဲ့ဆိုင်ရင်စင်ပါဇက်နှမ်းပဲဆိုသလိုပါပဲတော့။ဒါပေမဲ့အခွန်နဲတယ်ဆိုပြီးတော့လည်းပြည်သူကြီးကနေဆက်ကြီးတောင်းသလိုတိုးတောင်းနေလို့လည်းမရဘူးဆိုတော့တိုက်ပွဲအဆင့်တွေမြင့်တဲ့မြင့်လာပြီဆိုတာနဲ့ငွေရှာရတာလဲခက်တဲ့ခက်လာပါတယ်တော့ကြည်တောင်ဈေးဟာအညာမှာသောင်းကနန်းရှိပြီးလက်နက်ဈေးကတော့ကားတစီးဈေးနဲ့အတူတူဖြစ်နေပါပြီတော့ဒီတော့လဲမလွဲမရှောင်သာ project တွေလုပ်ပြီးငွေရှာရပါတော့တယ်တော့မင်းတို့ဟာကစိုးမိုးနယ်မြေတွေရပြီဆိုတရားဇာတာတွေရောင်းပြီးကြော်လန့်ငွေရှာလို့ရောမရဘူးလားလို့မေးကြတာတွေလဲရှိပါတော့ဟုတ်ပါတယ်အညာကိုတချို့ကမြင်ကြတာကကုန်းတွင်းဘိတ်နေရတယံဇာတမထွက်တဲ့နေရလို့မြင်ကြပြီနဲ့သခိုင်းဒေတာမာတယ်ရွှေကြောက်စိမ်ရေနံနဲ့ကပ်ထုတွင်းတွေရှိနေတယ်လို့မကွေးဒေတာမာလည်းရေနံတွင်းတွေရှိနေပါတယ်တတော်ကျိုးဝိုင်းတွေရှိလို့တစ်တွေလည်းထွက်ပါတယ်တော့ဒါပေမဲ့တော်မှန်ရင်းနဲ့သဘာဝပတ်ဝန်းကျင်ကိုရောချလို့ရတဲ့ကိစ္စမဟုတ်ဘူးတော့တယံဇာတကိုမျက်စောင်းထိုးလိုက်တာနဲ့သဘာဝပတ်ဝန်းကျင်တည်ရောက်မှုတွေရှိလာမယ်ဆိုတာလက်ဘရောင်းတောင်ဒတောင်လုံးဆုံးရှုံးထားရတဲ့အညာဒေသခံတွေသိပါတယ်တော့ကျောင်းကုန်စင်အညာတခွေဒါကြောင့်ပဲစစ်ကောင်စီကလူတွေကတစ်တခိုးဘဝရောက်ပြီးပြည်ချက်တွေကတစ်တော်ထိန်းသိမ်းဘဝရောက်နေကြရတာပေါ့တော့တယံဇာတတွေကိုအလုံးအကျုံထုတ်ယူခြင်းအားဖြင့်လေတော်လန်ငွေရှာလို့မရနိုင်ပါဘူးတော့ဒါကြောင့်တယံဇာတထုတ်ယူရံမငွေရှာမှုကိုလည်းတားဆီးထိမ့်သိမ်းကြရမှာပါတော့ဒါကြောင့်တော်လန်ရဲ့ရံမငွေတွေရှာဖွေရမှာ project ကံပိန်းတွေပဲလေလှည့်ရပါတော့တယ်တော့လက်ရှိအချိန်မှာအညာက project တွေကိုမိတ်ဆက်ပေးရရင်တော့ရွှေဘူခိုင် drone တပ်ဖွဲ့ကလုပ်နေတဲ့တီးတန်ငါချူမောင်ကြီးရပြည်ရွှေဘူ project ကလေးခရိုင် PDF ရဲ့ချင်းစီ project နဲ့ကလေးခရိုင် drone တပ်ဖွဲ့ရဲ့
ကလေးမျိုးဝင်ဖို့3500 project တွေဖြစ်ပါတယ်တော့ဒီ project တွေကိုလည်းမိဘပြည်သူတွေအနေနဲ့ထောက်ပံ့ကူညီပေးကြပါဦးလို့လည်းနှိုးဆော်ကြပါတယ်တော့ကျောင်းတော်စင်အညာတခွေနောက်ထပ်အညာပန္နာရေးရမုံငွေအခက်အခဲဆိုပြင်းလဲစီမာကတော့ PDF အတွက် PRF ဆိုရဲ PRF 2.0 အစီအစဉ်မှာဖြစ်ပါတယ်ဒီစီဇန်မှာလာစဉ်ပုံမှန်ပါဝင်ပေးခြင်းအပြင်ထောက်ဖို့တက်သားတွေပုံများလာပြီးအသစ်လုပ်ငန်းစဉ်အဖြစ်ကိုကြိုက်တဲ့ဒေတာကိုကိုရွေးချယ်လှူဒန်းရမှာအညာဒေတာကိုရွေးချယ်လှူဒန်းပေးကြပါလို့လည်းမြစ်တာရက်ခံကြပါတော့ဒီကုန်းချုပ်ရရင်တော့အညာဒေတာဟာပုဂ္ဂိုလ်တဦးတယောက်ကိုကိုစားပြုရက်တည်နေတာမဟုတ်ဘဲအညာပြည်သူလူထုကိုကိုစားပြုရက်တည်နေတာမဟုတ်အညာလွတ်မြောက်ရင်အရာရာလွတ်မြောက်မယ်ဆိုတဲ့စိတ်နဲ့အညာတော်လှန်ပန်းတော်ကိုဖြည့်ဆည်းပေးကြပါတော့အညာဖက်ရဲအောင်ရပပီပီတီဗီကမြန်မာတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ်။ပီပီတီဗီကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကိုပီပီတီဗီရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/pptv မြန်မာကို Subscribe လုပ်ကြည့်ပေးကြရပြင်တော်လိုင်းကိုတစ်သက်တအားဖုန်းကူကြည့်ပေးနိုင်ရှိသောသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရဲ့ clip တွေနဲ့တော်လိုင်းကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ကျွန်တော်စကားမှာဆစ်ဆောင်နေတာများလာတယ်။စေဖို့လိုနေပြီ။ဘာစိတ်မပူနေကြလဲ။ SDP ပန်ရှိတယ်။အရင်မြင်တယ်။ဘာကူတွဲလိုက်ပြီ။လုံလဲလုံကြုံလဲ။အမကန်ချက်လက်ရှိတယ်။ Fluorescent Poly ပြီးွားရေးဆရာမကြီး။ခလေးတွေကျောင်းဆောင်နေစားဖို့တော့ကျွန်တော်ပတ်စံလွှဲလိုက်မယ်နော်။မတော်တော်လိုင်းရဲ့ဘတ်တော်သားတွေရဲ့ဘန်လက်လက်ဧကံမြေဘတ်I'm not afraid to die.
တမနဲ့အတွင်းသတင်းချင်းစီစဉ်ကနေကြိုဆိုပါရစေ။စစ်ကောင်စီလော်ဘီဘာညုံတယ်လီဝမ်ချန်နယ်ကနေပြီးတော့သတင်းမားတစ်ခုကိုရေးတင်ပြီးပြည်သူတွေကိုချင်းထည့်နေပါရစေ။အဲဒါကတော့ NUG ကတာဝန်ရှိတဲ့သူတွေနဲ့တာမတ်ကြီးဦးကျော်မိုးထွန်းကိုကုလသမဂ္ဂအဆောက်အုံတွေဝင်ခွင့်မပေးတာကြောင့်အပြင်ဘက်လက်ဖက်ရည်ဆိုင်မှာအစည်းအဝေးပြုလုပ်ရတယ်ဆိုပြီးတော့ရေးသားဖြန့်ချိနေရပါ။အဲဒီပေါ်ဆက်ပြန့်နှံ့မှုကလိုက်305ဖြူတောင်းတစ်ထောင်ကျော်ရှယ်ရှိခုနဲ့ကွန်မန့်တစ်ခုရှိရတော့တွေ့ရပါရစေ။ကျောင်းရကိုစစ်စစ်ကြည့်တဲ့အခါမှာတော့လွဲမားနေတာကိုတွေ့ရပါတယ်။လွတ်လပ်ပြီးယုံကြည်စိတ်ချရတဲ့တည်င်းဌာနတွေမှာက88ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံတက်ရောက်ဖို့အတွက်ရောက်လာတဲ့တီမောလက်စတေသမရနဲ့ NUG ပြည်ထောင်စုဝန်ကြီးတွေဒုဝန်ကြီးတွေအကြားစက်တင်ဘာ22ရက်မှာတွေ့ဆုံဆွေးနွေးခဲ့တာလို့ဖော်ပြခဲ့ကြတာပါ။အဲဒါကိုဘာညုံ Telegram Channel ကနေပြီးတော့လှုပ်ချံဖန်တီးရေးသားခဲ့တာပါ။ဘာညုံ Channel ရဲ့ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်တော့အစဆုံးလှုပ်ချံဖန်တီးတင်ဆက်ချက်ပါ။တည်င်းလာချင်းလာခွဲခြားသင့်ပြင်ပြည်သူလူထုတစ်ရလုံးချင်းထက်ခံခြင်းပြီးမှခင်ဝေးပျော်ရွှင်နိုင်ကြပါစေ။ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမြတ်တာပို့သားလိုက်ပါတယ်ရှင်။ PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel, Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Maxima နဲ့ DTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်။PVTV ရဲ့ YouTube channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိရငွေတွေနဲ့တော်လန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့တစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ຫນွေရိုက်စာချုပ်ကိုတစ်လလျှင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်တို့ຫນွေဦးသူရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေတက်ဆက်သက်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်